သနာတော်နှစ်2562ခုနှစ်ကောဇာတက္ကရာ1380ပြည့်နှစ်ဥရုခိမန္တဆောင်းဥဒ္ဓဆောင်းတွင်ကာလပြန်သူလံပြည့်ကျော်34ရက်2019ခုနှစ်နှစ်လပိုင်းဖေဖော်ဝါရီလ3ရက်တနင်္ဂနွေနေ့ညတွင်ရန်ကုန်တိုင်းဗဟန်းမြို့နယ်နန္ဒဝန်တန်းပန္တိတက္ကသိုလ်မဟာဝိသုဒ္ဓံယုံရွှေချင်းတိုက်တဲ့တိဗိဒကရောဆင်တော်ဘုရားကြီးရဲ့86နှစ်ပြည့်ဥပွဲတိဗိဒကပွဲရ34နှစ်ပြည့်အထိမ့်မှန်ကုတုပွဲကျောင်းတိုက်ဒီနှစ်60ပြည့်အထိမ့်မှန်ပူဇော်ပွဲနဲ့တနှစ်တာအတွင်းအောင်မြင်တော်မူခင်ကြတဲ့စံအောင်တန်ခါအရှင်မြတ်များအပရိယတ္တိပူဇာချီးကျူးဂုဏ်ပြုပူဇော်ပွဲအစရှိတဲ့ကုသိုလ်ကောင်းမှုပြုပွဲ၌ဟောကြားအပ်သောပိဋကံသုံးပုံတို့တွင်သုတ္တန္တပိဋကနိကေ၅ရံတို့တွင်ခုတ်တကနိကေထေနဂန္ထာပါဠိတော်အထာကထာဒုက္ခနိဗ္ဗာန်ပင်စဝံပင်စမဝမလာတဲ့ဓမ္မပါဏထေရဂန္ထာလားဘုရားရှင်ကိုယ်တော်ထေရဂါထာနာအရှင်မြတ်ကြီးရဲ့တရားစကားတို့ကိုမြန်မာနာတို့နဲ့သင့်တော်အောင်မြန်မာစကားတို့ဖြင့်တန်ဆန်ဆင်၍ခေါ်ကြအပ်တော်မအိတ်တော်ပဲနေခြင်းနဲ့တရားတော်တဲ့ဗာတရားတော်တဲ့မအိတ်တော်ပဲနေခြင်းနဲ့တဲ့ဒီတရားတော်မြတ်ကြီးကဘုန်းတော်ကြီးမြတ်စွာဘုရားခေါ်ကြတော်မူခဲ့တဲ့တရားဘုန်းတော်ကြီးမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့တပည့်သားတန်ဝကအရှင်ဓမ္မပန္နံထေမိန်တော်မူခဲ့တဲ့တရားဘုရားရှင်ကိုရောမြတ်ကြီးရဲ့အဆုံးအမတွေကိုလိုက်နာပြီးတော့ဇံပင်ရင်ရတဲ့ယဟန္တာဖြစ်သွားတဲ့အရှင်မြတ်ကြီးရဲ့နှုတ်တော်အတွက်ဘုရားရှင်ကိုရောမြတ်ကြီးရဲ့ကုစားပြုတဲ့တရားစကားဒါကြောင့်တရားတော်ကိုမဟောသိမီမနာသိမီမှာဘုရားတရားတန်ခါယရဏမြတ်သုံးပါးတို့ရဲ့ဂုဏ်တော်ကျေးဇူးတော်တွေကိုဥထိပ်မှပန်းစင်ပြီးတော့တရားပိန်ချိန်အစဉ်ဖြစ်တော်မူသောအစိတ်နေရသုံးလောကထွတ်ထပ်တပင်ယူဘုရားရှင်ကိုရောမြတ်ကြီးအားတရားခေါ်သူတရားနာသူပရိသတ်အပေါင်းသူတော်ကောင်းတို့ကနမောတတအစခြီးတဲ့မဟာပဏာမဘုရားရှိခိုးကြီးနဲ့သုံးချိန်သုံးခေါက်ယူတည်လေးမြတ်စွာလက်အုပ်ခြီးမိုးရှိခိုးလိုက်ကြပါအောင်စို့နမောတတဘဂဝါတောအရဟတောသမ္မာတံဗုဒ္ဓတ္တနမောတတဘဂဝါတောအရဟတောသမ္မာတံဗုဒ္ဓတ္တနမောတတဘဂဝါတောအရဟတောသမ္မာတံဗုဒ္ဓတ္တသာဓုသာဓုသာဓုယောဟဝိဒဟရောဘိက္ခုယောဟဝိဒဟရောဘိက္ခုယုံစတိဗုဒ္ဓံတန်တနိဇာဂရောသံဟိတုတ်တေတုအမောဂန္တတဇီဝိတံတတမံတတ္တံသံသီလင်သံပတ္တံဓမ္မဒတ္တနံအနုယုံစေတံမေတံဝိတရံဗုဒ္ဓနာတန်တနံအရှင်မြတ်ကြီးဒီကံထာနှစ်ခုစိတ်ထဲနှလုံးထဲကနေထွက်ပေါ်လာတဲ့စကားပေါ့လေယောဟဝေဒဟရောဘိက္ခုယုံစတိဗုဒ္ဓသာသနီဒီဝကြလေးကငငယ်ရွယ်ရွယ်ဒီမှာကတော့ဘိက္ခုဆိုတော့ယဟန်ပေါ့လေအမှန်ကအထကရဆရာမြတ်အကြီးဖွင့်တဲ့အတိုင်းပြောရင်တော့ကိုရင်နေပေါ့ကိုရင်နေပေါ့ရှင်မဲဖြစ်ဖြစ်ယဟန်ပဲဖြစ်ဖြစ်ဒီနေရာမှာဘိက္ခုပဲတန်တရီဘယံဣခတိတိဘိက္ခုတန်တရံဘေးဘယံကိုအေဂျင်စီလိုတဲ့အတွက်အေဂျင်ချင်းနဲ့အတွက်ညာနဲ့မျောမြင်ပြီးတော့ကြည့်လို့ရှိတဲ့ပုဂ္ဂိုလ်ကိုဘိက္ခုလို့ခေါ်ကိုရင်နှစ်ပန်းအကြောင်းပြုပြီးတော့ဒီအရှင်မြတ်ကြီးကဒီစကားတော့မိန့်တော်မူတာပေါ့လေယောဟဝေတံရောဘိက္ခုယုံစတိဗုဒ္ဓံတန်တနိ
ဘုရားတန်တနီဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တန်တနာတော်မှာတည်းတဟရောငေရွယ်နုပြိုတဲ့ရောပိတ်ခုအကျဉ်ယဟန်တည်တော်၎င်းအကျဉ်ကုရှင်တမဏီတည်တော်၎င်းယုံစတိကြိုးစားအထုတ်တယ်ဘုရားမြတ်စွာနဲ့တန်တနာနဲ့ဂျုံဖို့ဆိုတာအလွန်ခဲညင်းတာဒါကြတော့တရားနာနေတဲ့သူတော်ကောင်းတွေသိပြီးသားမလို့အကျေမပြောတော့ဘူးဘုရားမြတ်စွာတန်တနာနဲ့တွေ့ဖို့ရအလွန်ခဲရင်နေအချိန်ကာလအဖြစ်နဲ့ခဲရင်နေအချိန်ကာလကြာမှတခါတံပေါ်လာတဲ့ဘုရားမြတ်စွာရဲ့တန်တနာအဲ့ဒါတည်းမကဘူးဘုရားမြတ်စွာတန်တနာကိုအချိန်ကာလနဲ့ပြောရင်ဒီတန်တနာကြီးဒီတန်တနာဆိုတာအခေါ်ဝတ္တမတ်ထားတဲ့ဒီအဆုံးမတန်တနာထဲမှာသီလတန်တနာတမန်တိတန်တနာပညာတန်တနာဒီတန်တနာသုံးရက်နဲ့ပြောရင်သီလကျင့်ပြဖို့ဆိုတာအလုံးပုံမလွယ်ပြန်အခုတန်တနာကြီးထင်ရှားပွင့်ပေါ်နေတဲ့ဗုဒ္ဓမြတ်စွာတန်တနာကြီးရှိပါသေးရဲ့ခင်နဲ့သီလမကျင့်ပြတဲ့သူတွေအများကြီးပဲအဲ့လိုပဲတမာတိမကျင့်ပြတဲ့သူတွေအများကြီးပဲပညာမကျင့်ပြတဲ့သူတွေအများကြီးပဲအဲ့လိုသီလတမာတိမကျင့်ပြကြတဲ့သူတွေအများကြီးတဲ့မှာကျင့်ပြတဲ့သူကရှိတယ်ဆိုပါဦးတော့နည်းနည်းလေးပဲအဲ့ဒီနည်းနည်းလေးတောင်မှယောဟဝေဒါရောဘိက္ခုယုံစတိဗုဒ္ဓတန်တနီငငယ်ယွယ်နဲ့ကိုဒီကိုရင်တွေကတရားကျင့်တယ်ငငယ်ယွယ်နဲ့ကိုဒီယဟန်တော်တွေကတရားကျင့်တယ်ဒါမြင့်ငငယ်ယွယ်နဲ့တရားကျင့်နေဆိုတော့ဒီစကားတစ်လုံးကိုငငယ်ယွယ်နဲ့တရားကျင့်တယ်လို့ပြောရင်ကျင့်ရင်မကျင့်ဖြစ်တော့ဘူးဆိုတာပါလားကျင့်ရင်မကျင့်ဖြစ်တော့ဘူးဆိုတာကနှစ်မျိုးရှိသွားတယ်ငငယ်ယွယ်နဲ့တရားကျင့်တယ်ငငယ်ယွယ်နဲ့တရားမကျင့်ဘူးငငယ်ရွယ်နဲ့တရားကျင့်တယ်ကြီးရင်ဆက်ကျင့်ပြတယ်ငငယ်ရွယ်နဲ့တရားမကျင့်ဘူးဆိုရင်ကြီးမှပဲကျင့်မှမယ်ကျင့်မှကြီးမှပဲကျင့်မှမယ်ဆိုပြီးတော့ငယ်ပါသေးတယ်ငယ်ပါသေးတယ်လို့ကိုယ်ကိုတွေးနေတဲ့သူတွေရှိတယ်ဒါကကိုရင်နှစ်ပတ်အကြောင်းပြုပြီးဒီတရားဟောပြီးမယ်လို့ဒီတရားစကားမိန့်တော်ပူပြီးမယ်လို့ယဟန်တော်တွေနဲ့လက်သက်ဆိုင်တဲ့ဥပန္တကဥပန္တိကမှာအမျိုးကောင်းသားအမျိုးကောင်းသမီးတွေနဲ့လက်ဆိုင်တာပဲယောဟဝိဒရံဘိက္ခုယုံစတိဗုဒ္ဓတန်တနီမြတ်စွာဘုရားရဲ့အဆုံးအမတန်တနာတော်မှာငငယ်ရင်တွင်နေမြတရားကျင့်နေတယ်ဆိုရင်တန်သောထိုပုဂ္ဂိုလ်သည်တုတ်တေသူအိမ်မောကြနေတဲ့တတ်တေသူတတ္တဝါတွေထဲမှာဟိမန္လဗံဘိဤဇာကရောနိုး၍နေပြီတရားကျင့်နေတယ်ဆိုရင်နိုးနေတာတဲ့တရားကျင့်နေတယ်ဆိုနိုးနေတာအဲတရားဟောတဲ့ထဲကိုထဲကြွားဟောလို့ရှိရင်တော့အချိန်နဲ့အလုံးနဲ့မလောက်ဘူးဖြစ်တယ်အချိန်နဲ့အလုံးနဲ့မလောက်ဘူးဖြစ်တယ်ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးပြောသလိုအိုပွဲအိုပွဲဆိုတာဟုတ်တယ်အခုကိုအိုးလာတာနှစ်ခုသွားတူတယ်တစ်ခုကမြက်ခုံးမွေးဘဝရကြီးကိုထင်းနေတာမြက်ခုံးမွေးကအိုးလာနောက်တစ်ခုအိုးလာတာကမျက်လုံးကတိတာလာတယ်။စကြည့်ခြင်းစိတ်ရှိတိုင်းကြည့်မရဘူး။အရင်ကမျက်လုံးညောင်းနေဆိုတော့ဘယ်သိမှာတော့မျက်လုံးကညောင်းလာတယ်မျက်လုံးကနာလာတယ်အခုမျက်လုံးကအိုးလာတယ်သူ့နာနာပြီးနေရတယ်။မနေ့ကစိတ်ရှိတိုင်းကိုစာလုတ်တယ်မရဘူးစိတ်ရှိတိုင်းကိုအလုတ်တွေလုတ်တယ်မရဘူး။အိုးလာတာဆရာတော်ဘုရားကြီးမိတ်တယ်လို့ပထမတော့သူဘီရုံကတော့အိုပွဲဆိုတာမထဲလိုက်ဘူးမထဲခြင်းကိုယ်ဆရာသမားကိုအိုတယ်ဆိုရင်တိတ်ကမဖြစ်ခြင်းနောက်ဒီတရားဟောတော့မှထဲလိုက်တယ်ဟောဆိုကိုယ်လည်းတော်တော်အိုးလာအခုဒီတရားတော်ကလည်းအဲ့ဒါပဲငေပါသေးတယ်ငေပါသေးတယ်ဆိုရင်ဘာကိုမျောနေတာလဲဆိုရင်အိုတာကိုမျောနေတာအိုမပဲလှုပ်တော့မယ်အိုမပဲလှုပ်တော့မယ်အိုမပဲလှုပ်တော့ဇာကရောဟိဇာကရောတာဟိတုတ်တိတုအမောကံတတဇီဝိတံငငယ်ရွယ်နေမြသာသနာတော်မှာသီလကိုတော်လကောင်တမာတိကိုလုံးလုံးပညာကိုတော်လကောင်သုံးမျိုးလုံးကိုတော်လကောင်ကျင့်ကြံကြုပ်ကိုအားထုတ်နေတဲ့သူဟာတဲ့အိပ်ပျော်နေတဲ့သူတွေမှာနိုးနေတဲ့သူနဲ့တူတယ်အိပ်ပျော်နေတဲ့သူတွေမှာနိုးနေတာနဲ့တူတယ်ကျေးဇူးတော်ရှင်ဓမ္မဒုဒ္ဒဆရာတော်ဘုရားကြီးစိတ်ထဲပေါ်လာတယ်တရိယာတွေဆိုတာတဲ့စိတ်ထဲပေါ်လာ။စာကြံပြီးတော့
ဆရာတော်လျှောက်တယ်ဆရာတော်တပည့်တော်တပည့်တကတွေဘာတွေဖြေအောင်မယ်ဘုရားဆိုတော့အသက်ရွယ်နေရမလားတဲ့ရအောင်ပါလေဘုရားဆိုကျမ်းမာရအောင်ကောင်းလို့လားကောင်းပါလေဘုရားဆိုဆရာတော်အနန္တထောင်တာနဲ့တိတ်ဆန္ဒမရှိဘူးနဲ့တူတယ်ဟုတ်တယ်ဒီဘဝတပည့်တကမချက်ခဲ့ရအောင်ဆိုတော့ပြန်တော်မူကိုရင်ပြန်ဖြစ်ကိုရင်ဘဝနဲ့ကိုတပည့်တကချက်ချင်းအဲ့ဒါနဲ့ဆရာကအဲ့လိုဆိုရင်ဗျာတပည့်တော်စံကြတန်းပြီးပြီဘာလို့ဆက်လုပ်ရမလဲဗျာဆိုဆရာတော်ကြီးကမိတ်နေတတော်60ဆရာတော်ပြည့်ပြီးတယ်နိပါဠိတော်အထံကရာတွေတီကာတွေကြည်ထားတဲ့စုံအောင်စုံအောင်တော့တွဲတွဲကြည်တယ်ပါဠိတော်ဤတသက်ကြည်ပြီးတော့ပါဠိတော်အထံကရာကြည်ပြီးတော့ပါဠိတော်အထံကရာတီကာတွဲကြည်တယ်ဘာမိတ်နိုင်သေးတုံဆိုရင်တပည့်တော်တို့တကယ်အလုံးလုံးတဲ့အခါကြတော့စာကြည့်ဖို့တိတ်အချိန်မအားတော့ဘူးတဲ့အလုံးနဲ့လူနဲ့ကိုမနိုင်ဘူးတဲ့အဲ့ဒါလေးနားရဲသွားဝင်ကြားမိအဲ့ဒါလေးမပေါင်းအဲ့ဒါကြီးပါငငယ်ရွယ်ကလေးကဆရာသမားကြည့်ခိုင်းလို့ကြည့်ကြရတဲ့စာကြည့်ရမယ်ဆိုတာလေတေချာမသိပါဘူးဆရာသမားလမ်းညွန်ပေးလို့ကြည့်ကြတာဘာပြပြအခုကျတော့စာတွေကပြန်ပြန်ပေါ်တယ်ပေါ့ငငယ်ရွယ်ကလေးကကြိုးစားစီခြင်းလို့ဒီအရှင်မြတ်ကြီးကမိန့်နေစကားဇံကရောဟိတုတ်တေတုဇံကရောတဟိတုတ်တေတုအမောကံတတဇီဝိတံတတထိုပုဂ္ဂိုလ်ဤဇီဝိတံအသက်ရှင်ခြင်းသည်အမောကံအချီးနှီးမဖြစ်ပါလိမ့်တကယ်ကိုနိုးကြနေတဲ့သူဟာအိတ်နေတဲ့သူကတော့ဟိအလဟတပဲတဲ့နိုးနေတဲ့သူကတော့အလဟတမဖြစ်ဘူးတဲ့ဒါကလည်းဆရာမြတ်ကြီးဖွင့်တဲ့စကားဆိုရင်ဘာပြောလို့ဆိုအိမ်မောကြနေလို့အလကားဖြစ်တယ်ဆိုတော့ဘာတုံးဆိုရင်စာနဲ့ပါတဲ့အတိုင်းပြောမှာအမြုံမနဲ့တူတယ်တိုးပွားမှုမရှိတော့ဘူးတဲ့သတိတွေမြုံသွားပြီးသမာဓိတွေမြုံသွားပြီးစသည်အပြင်အဲ့လိုဆိုတိုးပွားမှုမရှိတော့လို့အလဟတဖြစ်တယ်ဆိုတော့တိုးပွားမှုမရှိတာကိုပြောတာအမောကံတတဇီဝိတံနိုးချမ်းနိုးချမ်းနေတဲ့သူတွေရဲ့အသက်ရှင်ခြင်းသည်အလဟတမဖြစ်ပါလိဟဲ့တရားနာတဲ့ပရိသတ်တွေနည်းနည်းတော့သီးခံပြီဘာလို့အခုမှကားပေါ်ကြက်လာခဲ့ရတာဒီတရားဟိုနာဒီနာဟိုပရိသတ်ဒီလာတော့ခေါ်ထားပြီးသားတရားတွေဖြစ်မှမလို့အခုမှအသိကြက်လာယောဟဝေဒံရောဘိက္ခုယုံစတိဗုဒ္ဓံတန်တနီငငယ်ရွယ်နှင့်တန်တနာတော်မှာတာသနာတော်အကျင့်တွေကိုကျင့်လိုက်တဲ့ပုဂ္ဂိုလ်သည်တန်သောထိုပုဂ္ဂိုလ်သည်ဇာကရောနိုးကြား၍နေပါလိမ့်ဤတုတ်တေတုအိပ်ပျော်နေတဲ့တတ္တဝါတွေထဲမှာဘေးလူနဲ့ရှင်တော့သူနိုးကြနေတာတဏိပြောမှန်းဆိုရင်တုတ်တေတုအဝိဇ္ဇာတဏအစမ်းရှိတဲ့ကိနေတာတွေနဲ့အိမ်မောကြနေတဲ့စိတ်ကိုတဏ္ဍံဝရိယတဏိတမန္တိပညာအစမ်းရှိတဲ့ဗောဓိပက္ခယံ138ပါးတို့နဲ့နိုးကြ၍နေတယ်လို့ခေါ်သည်အမောကံတတ္တဇီဝိတံသူဤအသက်ရှင်ခြင်းသည်အလဟတမဖြစ်ပါလိတကယ်အလုတ်လုတ်လာတဲ့အခါအလုတ်ကတံပိုးရှိကိုလှုပ်လိုက်တဲ့အလုတ်လှုပ်လိုက်တဲ့အလုတ်တိုင်းတံပိုးရှိလာတဲ့အခါအဲ့ရမှာကိုစိတ်ပြက်လာအဲ့ရမှာကိုစိတ်ပြက်လာတယ်သို့သူမခံနိုင်တော့မှမျက်စိမိတ်ပိတ်အဲ့အဲ့လိုပဲနေလိုက်ချင်တော့တယ်အဲ့ဒီမခံနိုင်လို့အဲ့နေရတာကြီးကိုလေအာရပါရပြောလိုက်ရင်တော်တော်မုန်းတာမအိပ်ဖဲနေရရင်ဘယ်တော့ကောင်းနိုင်မလဲဒီလူတွေကတော့မြို့သူမြို့သားတွေဆိုတော့ကြုံဘူးမှဟုတ်ပါအောင်ခွဲကိုကြုံတာလေးတော့တတိယတာပြောအောင်ဟိုရကဟိုရကသခိုင်းမဖရားတဆူအစ်စ်သခိုင်းအစဇီဒီလဇီဒီတော့မြတ်ကြီးပြန်ပြင်းနေထီတော့အစ်စ်ပြန်လုတ်တယ်အကုန်လုံးကုသိုလ်ကောင်းမှုတွေလုပ်ပြီးတော့ရေသက်ချမယ်ရေသက်ချမယ်နမအားလို့ရေသက်မချပြီးရေသက်ချပြည့်နဲ့နေကြမှာနေကြမှာဆရာတော်ဒီနဲ့ဗုဒ္ဓဘိသိကအနေကစားတင်အဲ့ဒီဖရားပေါ်ရောက်ဒီအသက်ရွယ်ရောက်ပြီအဲ့ဒီဘုရားဘုရားတခါမှမရောက်ဘူးဘုရားဘုရားမရောက်ဘူးအောက်ခြေတော့ရောက်ဘူးတယ်ဘာလို့တာတော့ဆိုတော့ငေတုံးကကလေးဘဝတုံးကဒီမှာအင်းမြဆရာတော်ကြီးကအသစ်ပြင်တော့ထီးတင်ပြီးပတ်ဆံကျဲတာဗာကျဲတာဒီခေတ်ကပတ်ဆံကျဲတာတွေကလည်းရှိတယ်မို့လားဒုခေတ်တုံးကတော့စက်ကူကျဲတာနေပါတကွယ်အကျွေးစီးတွေများတာတ
တခါလေးကျဲတဲ့သူကအကျွေစီးတွေ၄၅၀စီးတွေမက်စီးတွေငါးမူစီးတွေကြက်စီးတွေဟာအကုန်လုံးပြစ်ချလိုက်တခါလေးကံကောင်းကြတော့တထွေးကြီးကိုရှိနံကြတထွေးကြီးပဲနံကြကိုရှိနံကြတော့ရက်ကြည့်မလားကောက်မလားအေးအဲ့ဒါခုနကကိုစိတ်တည်းပေါ်နေတော့သူတို့လည်းမကောက်ဘူးပဲနဲ့ကိုကူမကောက်ဘူးတာပေါ်တာဟာကြည့်လိုက်တော့လေငါးပြားစီးဆယ်ပြားစီးတမတ်စီးလေติติเนี่ยมันมีติเนี่ยงาพยาซีอ่ะตนๆๆเลย10พยาซีอ่ะ4000บ่ตะมัสซีอ่ะจ้ะเนาะ6000ล่ะถูกมั้ยล่ะงามูซีอ่ะอวัยแจซีอ่ะเนเนจี้เลยดิฮ่าไอ้ตาดิปลาซะเองน่ะกูนะพี่ๆกောက်มาล่ะเมียนๆกောက်มาล่ะฮะกูชื่อย่องหนีไปเว้ยบาผิดลูกเด้อฮะโอ๊ตသူများဝင်လူမှဆိုလို့ဓာတ်တော့လေကြောက်တတ်သားပဲဓာတ်တော့လေကြောက်တတ်သားဟိုရောသူတို့မခံစားတတ်ပါဘူးကိုယ်သူတို့ကိုတွေ့မှမကြုံဘူးလားအဲ့နေရာတောင်တန်ခါချင်းနဲ့ဟာဆရာတော်ကြွဆရာတော်ကြွဘုန်းကြီးကြွနေဟာတပည့်တော်ဒီနာမှတ်မိပြီဒီပါအင်းမြဆရာတော်ကြီးပတ်စံကျဲတော့ဒီတော့ကလေးတော်ငကောက်တာဘာရှိမှာတော့လေးတန်းက9တန်း6တန်းလောက်ပဲရှိသေးတယ်ကဲမှတ်မိတယ်ဖြည်းဖြည်းကောင်းမှာလားမြန်မြန်ကောင်းမှာလားဟမ်ဟုတ်ပြီငါးပြားစီရဲ့ဆယ်ပြားစီရဲ့တမတ်စီရဲ့ငါးမူစီရဲ့ကြက်စီရဲ့အမျိုးမတူတာတွေအများကြီးနီးရန်ကောင်းမှာလားယူဝေးကောင်းမှာလားဟမ်ကြက်စီကလည်းဝေးနေတယ်ငါးပြားစီကကိုနာနီးတယ်ဘယ်ဟာကောင်းမှာတော့ဟမ်တကယ်ပြောတာလားကောက်ဘူးလားငါးပြားနဲ့ကြက်စီဘယ်ဟာဦးစားပေးမယ်အလောက်ထိလောဘကြီးတော့ခုမှသိလို့အိုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ညံနဲ့ဆင်ញင်ထင်မြင်ပြီးသိမြင်တော်မူလိုက်ကြအစမ်းပါကိုဘေးမှကုသိုလ်မျိုးစုံတွေကျဲချထားခဲ့ပြီကိုဘေးမှာကုသိုလ်မျိုးစုံတွေကျဲချထားခဲ့ပြီးဘာကုသိုလ်ကိုကောက်တယ်လဲ။နီးရဝေးရခဏထရံတများတော့အကုန်ကောက်ရမယ်။ငေကလေးကအဲ့ဒါလေးပြန်ပေါ်တယ်ပြန်ပေါ်တယ်။တရားခေါ်တဲ့အခါကိုကိုနဲ့နဲ့ကြွားတက်တာငေကလေးငေတော့တော့ဝန္ဒနာပါပေါ့ဘုန်းကြီးဖြစ်မှကြွားတက်တာ။နဲ့နဲ့ကြွားပြောဦးမယ်။စိတ်ထဲမှာလေးကလိကလိဘလူဖြစ်နေမှန်းကိုမတူဘူးဟေ။ကုသိုလ်ကိုအမျိုးလေးစုံအောင်လုပ်ချင်တယ်များများလေးလုပ်ချင်တယ်များများလေးလုပ်ချင်တယ်မလူပဲအဲ့ဒါကြတော့ကျောင်းလုံးနဲ့မကောင်းမလူပဲမနေနိုင်ဘူးဆိုတော့ဂဏိစာတောင်ပို့တယ်သူရေးတဲ့ခေါင်းစဉ်ဟာပါဆရာတော်တဲ့တပည့်တော်စာလေးကိုဆုံးအောင်ဖတ်ကြည့်ပါဦးနဲ့မေဘယ်ဖုန်းနဲ့ဘာရလဲတကယ်ဖတ်ကြည့်လိုက်တော့ဖတ်ကြည့်တော့ဘာတုံးဆိုသူ့အခက်ခဲတွေသူ့အကျွေးတွေတင်တာသိန်း400ကျော်တယ်အဲ့ဒါမှကိုယ်စိတ်လမ်းပြောပြီးကိုယ်အကူညီတောင်းတာကိုယ်မဆက်ရင်ပဲသူကတတ်သေးတော့မယ့်ပုံမနှုတ်ပါနဲ့တတ်သေးဖို့တော့မကောင်းဘူးလေစာနဲ့အကြောင်းမပြန်တော့ဘူးလေမကြီးနဲ့တနာစရာကောင်းတာလူတွေဒုက္ခရောက်နေကြတာအတိုးတွေတက်လို့တယ်ကိုညီကိုမောင်နှမတောင်းအဲ့လိုပတ်စံချီးတဲ့အတိုးလာလို့ကတော့ဆောင်းကန်တာတပြားမှမပြီးဘူးလူဘုရားမဘိုးပေးရင်ပေးမယ်မပေးဘူးအဲ့လိုမျိုးတွေတော့ဒါပေမဲ့သူ့လည်းအကြောင်းမပြန်လိုက်ပါဘူး။နာရေးကြုံညာစောင့်ကြည့်ရမလားမသိဘူး။ခုနပြောသလိုမလူပဲမနေနိုင်ဘူးလို့ပြောချင်တဲ့စိတ်တောင်မှအဲ့ဒီဟာမျိုးကြီးကဘယ်လိုလုပ်မလုပ်ကြ ाय ။တခါလေးညာလည်းအရှင်ဖျက်တပည့်တော်ဆေးရုံတက်နေလို့တပည့်တော်ဘုသူ့ကိုလွတ်လိုက်ပါမယ်ဖျက်ဆရာတော်ဝတ္ထုလေးချိမြင်မှဘုရားဆိုမှတ်မိတယ်3သိန်းတစ်ခါ3သိန်းတစ်ခါပြီးတော့မှညာမှန်ပြီးတယ်အဲ့လိုမျိုးလည်းရှိသေးတယ်ဒါမှမဟုတ်ခဏပြောသလိုမလူပဲမနေနိုင်ဘူးလည်းမပြောချင်ဘူးလူချင်းနေတယ်လူချင်းနေတယ်အိုးသူတော်ကောင်းတို့ဒါနသီလဘာဝနာကုသိုလ်တွေဒါနသီလဘာဝနာဝေယဝတ်စအပ္ပစာယနာတရားခေါ်တရားနာအမြဝေတ္တုခေါ်စိတ်ကောင်းထားတဲ့ကုသိုလ်တွေဒီလောက်ကိုဘေးမှာပြန့်ပြန့်ပြန့်ကျဲပါလည်းရကနေဘာလို့ယူခြင်းစိတ်မရှိတာလဲဘာလို့ကောက်ခြင်းစိတ်မရှိတာလဲအဲ့ဒါလေးပဲကိုယ့်ကိုစဉ်းစားလीတန်တံဥပ္ပနိတ္တံယံဒါနံဒေတိ
သီလံသမာဓိယတိဥပဒ္ဒတကမ္မံကရောတိဇာနံဥပ္ပါဒေတိမက္ခံဥပ္ပန္ဒေတိဇာနံဥပ္ပန္ဒေတိဝိပဿနာဥပ္ပန္ဒေတိအဘိညာဥပ္ပန္ဒေတိသမာပတိဥပ္ပန္ဒေတိတိချာစဉ်းစားကြည့်တော့တဏ္ဍတရားရှိမှန်ဒါလျင်ဒါတွေအကုန်ယူလို့ရတာဒါတွေအကုန်ကောက်လို့ရတာကုသိုလ်မှန်သမျှဟောဒီတဏ္ဍကိုကင်ပြောလို့ရှိရင်တဏ္ဍမရှိလို့ကိုကုသိုလ်မယူဖြစ်တာဘုရားမြတ်စွာဘုရားသာသနာတော်ကြီးကြုံမှုခဲရင်ပါလေကြုံမှုခဲရင်ပါလေအဲ့ဒီကြုံမှုခဲရင်တဲ့အထဲမှာကိုဘေးမှာပတ်ချလေငယ်တုန်းကတော့ငါးပြဆယ်ပြစသည်အားဖြင့်အကျွေစီးတွေတော့မရရအောင်လောဘတကြီးနဲ့ကောက်ခဲ့သေးတာပဲကိုဘေးနာမှာရှိနေတဲ့အခုဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဝါယဝဆကုသိုလ်ပန်းဆိုင်နာကုသိုလ်ကုသိုလ်ဆယ်မျိုးလုပ်ငန်းတွေဘာလို့မလုပ်ရရတာလဲတရားမရှိလို့ပဲတရားမရှိလို့ပဲကိုယ်မှတရားတရားရှိရင်ဒီအလုပ်လုပ်ဖြစ်မှန်းဒီတရားတရားမရှိတဲ့သူများအတွက်တရားရှိအောင်ပြောလိုက်ခြင်း ਨੇ ရှိပြီးသားလူတွေကိုတော့ပြောစရာမလိုတော့ဘူးကိုယ့်ကိုယ်ကိုယ်တရားအခြေခံရှိမရှိတဲ့တရားအခြေခံရှိတဲ့ပုဂ္ဂိုလ်ဟာတရားနာခြင်းစိတ်ကိုတဖွားဝါပဲတရားနာခြင်းစိတ်ရှိတယ်တဲ့အရေးချင်းသုံးမျိုးမှာတရားနာခြင်းစိတ်ရှိတယ်ဒါနာပြုတာဒီသီလစောင့်တည်တာတွေတော့ပြီးပြီမို့တရားနာအခုလည်းပဲခေါတိအရှင်မြတ်ခေါတိအရှင်မြတ်ကခေါတိဗုဒ္ဓမြတ်စွာသာသနာတော်မှာနမယဓမ္မပါဠိအရှင်မြတ်တပါးထံမှာလीအရှင်မြတ်ကိုတွေ့တော့ရှိခိုးဥချာပြီးတော့အရှင်မြတ်ကခေါ်တဲ့တရားအဲ့ဒီတရားတပုတ်လေးနာတာအဲ့ဒီတပုတ်လေးနာရတာနဲ့ပင်သာသနာမှာမွေ့လျော်ပျော်သွားပြီအဲ့ဒါနဲ့ယဟနာဖြစ်သွားတာသာသနာမှာမွေ့လျော်ပျော်သွားပြီဒီအရှင်မြတ်ကဗုဒ္ဓမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးရဲ့တပည့်တော်ကအရှင်မြတ်တပန်းကခေါ်တာခေါ်တဲ့တရားနာရလို့ကိုပဲသာသနာမှာပျော်သွားပြီဘလောက်ထိပြောင်းသွားလို့ဆိုကိလေသာကုန်ခတ်ယဟနာဖြစ်သွားပြီ။ဒါမြင့်ဒီအရှင်မြတ်ကဘာတရားခေါ်တာလဲ။စံထဲမှာမပါ။စံထဲမှာမပါတော့ခေါတိအရှင်မြတ်ဓမ္မပါဠိအရှင်မြတ်မထေသည်။ရှိရှိကတရားတရားအာကောင်းငယ်ရင်တရားတရားနဲ့ဆက်ဆိုင်တဲ့တရားနာလိုက်ရရင်သာသနာကိုကြည်ညိုဖျားတရားတန်ခါကိုကြည်ညိုကံကံရဲ့အကျိုးကိုနားလည်ပြီးတော့ဟိအခုလိုမျိုးသန္တနာမောင်မှာမွေ့လျော်ပြီးတော့နိဗ္ဗာန်ရောက်တော့တာမို့အရင်ဘဝကဘဝကတဏ္ဍအကောင်းငယ်လေသလားအရင်ဘဝဘဝကဝိရိယအကောင်းငယ်လေသလားအရင်ဘဝဘဝကတတိအကောင်းငယ်လေသလားအရင်ဘဝကတမန်တိအကောင်းငယ်လေသလားအရင်ဘဝကပညာအကောင်းငယ်လေသလားတည့်ရိုက်ကြီးမပါတော့လည်းပဲအထက်ကရဆရာမြတ်ကြီးမိတ်နဲ့စကားနဲ့ပြောရင်အထက်ဒတ်ဒီဘုရားရှင်ကိုတော်မြတ်ကြီးပွင့်တော်မူတဲ့အခါတုန်းကဟုတ်ဒီအရှင်မြတ်လောင်းလျာအမျိုးကောင်းသားကတိုးတဲမှာလုပ်ငန်းကိစ္စတစ်ခုရှိလို့သွားတာတိုးတဲမှာတိုးတဲကိုလုပ်ငန်းကိစ္စဆောင်ရွက်เสียရှိလို့တိုးတဲကိုသွားတဲ့အခါမှာတိုးတဲမှာဘုန်းတော်ကြီးမြတ်စွာဘုရားကအဋ္ဌတတိဘုန်းတော်ကြီးမြတ်စွာဘုရားကတပါးတဲ့ကိန်းအောင်နေပြီအဲ့ဒီတပါးတဲ့ကိန်းအောင်နေတဲ့အခါတပါးတဲ့သတင်းသုံးနေတာကိုတွေ့ဖူးပြီးတော့လေရှစ်ခိုးဥချပြီးတော့အနည်းငယ်မှရှိတဲ့ညောင်မင်းကြီးကညောင်ချက်သီးတွေကိုမွန်လွယ်မွန်လွယ်ပဲမဟုတ်ဘူးပေါ့နည်းနည်းပိုင်းပေါ့ညောင်ချက်သီးတွေကိုခူးဆို့ပြီးတော့အဲ့ဒီညောင်ချက်သီးတွေကိုညောင်သီးပါပဲညောင်ကအမျိုးမျိုးရှိတော့ဒီမှာညောင်ချက်သီးလို့ခေါ်တာပေါ့ညောင်ချက်သီးတွေကိုဖက်ကလေးနဲ့ထည့်ပြီးဘုန်းတော်ကြီးမြတ်စွာဘုရားကိုကတ်ခဲ့သည်အဲ့ဒီညောင်ချက်သီးကတ်ခဲ့တာအဲ့ဒီကုတ္တကအဲ့ဒီကုတ္တကအဲ့ဒီညောင်ချက်သီးတွေကိုတိုးတွေကညောင်ချက်သီးနော်အတန်တက်ခုပြီးတော့ကတ်တာအဲ့ဒီကတ်ခဲ့တဲ့ညောင်ချက်သီးတွေကတ်ခဲ့တဲ့ကုတုကံညောင်အထရတ္တကပ္ပတ္တာကဘာကဘာဟောဒီဘဏ္ဍကဘာဆိုရင်ဘလောက်ကြာတယ်ကဘာဆိုအကြာကြီးအဲ့ဒီကဘာမျိုးဘလောက်ရှိလဲအထရတ္တ78ကို100နှစ်မြောက်ကဘာ1800လုံးလုံးအပေမလာဘူးလေငရဲလည်းမရောက်ပန်းလေတိရစ္ဆာန်လည်းမဖြစ်ပန်းလေပိတ်တာလည်းမဖြစ်ပန်းလေအတုတကယ်လည်းမဖြစ်ပန်းလေဘေးကုတုကံရဲ့အကျိုးပေးလေညောင်ချက်သီးခုပြီးတော့ဘုန်းတော်ကြီးမြတ်စွာဘုရားကို
ကခဲ့တဲ့ကုသကံရဲ့အကျိုးပြီတကယ်ကုသကံကံရဲ့အကျိုးကိုများနားလည်ရင်လေဟောဒီထဲမှာတရားအာတန်နဲ့သူတော်ကောင်းတွေရှိလိမ့်နည်းတရားအာတန်တွေရှိတော့တရားတရားကိုအကြောင်းပြုပြီးတော့လူဒီမလူပဲမနေနိုင်အာတန်နာနဲ့အမြမလူပဲမနေနိုင်သီလမဆောင်ပဲမနေနိုင်ဥပုံမဆောင်ပဲမနေနိုင်ဘာဝနာအလုတ်အမထုတ်ပဲမနေနိုင်ဇံတမထနဲ့အထုတ်ပါသည်ဝိပဿနာဉာဏ်နဲ့အထုတ်ပါသည်အဘိညာဉ်နဲ့အထုတ်ပါသည်တမန်တပတ်တည်းနဲ့ချက်မှန်သည်ဤဒါလေးကဘယ်လိုပြောမလဲပြောလို့တောင်ပြောရတယ်လို့ပြောလိုက်ရင်ပုံပြင်လို့ထင်နေကြတာဟိပုံပြင်လို့ထင်နေကြဒီဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အဆုံးအမသာသနာတော်ဒီအဆုံးအမဒီတရားစကားတွေနဲ့တွေ့နိုင်ရတော့ကိုเจ้าကိုပြောရင်ငယ်တုန်းက9တန်း10တန်းခုတိတငယ်ချင်းရှိပါသေးတယ်ဟိုနေ့ကပဲဆရာကယေရှုဆက်ပွဲမှာသူစကားပြောလေတယ်9တန်း10တန်းမဟုတ်ဘူးတမတ်ရမှာမဟုတ်ဘူးတမတ်ရတာမဟုတ်ဘူးတမတ်ဒီမဟင်္ဂတပွဲအကျော်တစ်ခုရတဲ့အကြောင်းပါအဲ့ဒီတော့က25ပြားတငယ်ချင်းနှစ်ယောက်ပေါင်းပြီးတော့တရက်ကိုတမတ်တမတ်တမတ်စုသည်25ယောက်အဲ့ဒီတမတ်နဲ့မဟင်္ဂတစ်ခုအကျော်တစ်ခုထည့်ပြီးတော့နှစ်ယောက်မုတ်စားတဲ့အချိန်တငယ်ချင်းနှစ်ယောက်တဝက်စီခွဲစားသည်အဲ့ဒီတမတ်ဘာလုပ်တာလဲဆိုတော့ဝါစုသင်္ကန်းကတ်တာကထင်းသင်္ကန်းကတ်တာဆေးရကြောဘွဲထည့်တာကိုရတဲ့မုတ်ဘိုးတွေကအဲ့ဒီ25ပြန်လေးကိုစုစုပြီးတော့ကုသိုလ်တွေဘယ်တိမာတော့အဲ့ဒီတော့ကတော့ဟုတ်ဒီပတ်ဒီကုသိုလ်ရဲ့မတိဘူးကောင်းတဲ့အလုပ်တာမန်လောက်ပဲတည်တာပေါ့လေ25ပြန်လူခဲ့တဲ့ကုသိုလ်တန်တနာဘောင်ရောက်ကျေးဇူးတော်ရှင်ဓမ္မဒုတာဆရာတော်ဘုရားကြီးလွန်တော်မူနောက်မိုးပြီးကျောင်းဆက်တဲ့ရောက်လာပြီးတဲ့ခါမှာတနစ်ကြာကြာပဲရှိသေးတယ်ကျောင်းတကာဒကမဒကမကြီးတူကအဲ့ဒါကမ်းလူတာကြိုက်တဲ့ကလက်ညှိုးထိုးကြိုက်တာပဲအလူခံမှာဆိုရှောက်တော့ဒီမှာအပိုင်းတော့မယူချင်ဘူးဟာလို့အိုက်ကဤတံဘူအကြည့်ပါမလို့ငါတွားလို့တဲ့အချိန်တရားဟုတ်လို့တွားလို့ရရင်ပြီးတာပဲဆိုပြီးအပိုင်းမယူပဲနဲ့အဲ့ဒီကလက်ခံထားတာအဲ့တော့သိဟုတ်ဘူး2250နော် 2250ဟုတ်တယ်ကပ်ပြရပဲဝင်ကပ်ပြီးပေးတာတွတ်လွတ်လွယ်အောင် 2500 ပဲတွတ်ကြည့်ပေါ့အဲ့ဒီ2500တန်ကားကြီးလေးရလိုက်တော့ငယ်တုန်းကမုတ်ဟင်းကတမတ်စုမောဟင်္ဂတပွဲတငယ်ချင်းနှစ်ယောက်စာတမတ်စုပြီးတော့ဝါဇုသင်္ကန်းကတ်ခဲ့ကထိန်သင်္ကန်းကတ်ခဲ့တာဒီကိုပြန်တရိယာနေညောင်စည်းလောက်လူရင်ညောင်မင်းကြီးလောက်ရတယ်ဆိုတော့သူများမယုံရင်နေဟိတို့တော့ယုံနေဟိတို့တော့ယုံနေတတမန်တတ္တင်စာသီလင်စာပတ္တန်တံဓမ္မဒတနံအိုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ဟောဒီအရှင်မြတ်လောင်းလျာသည်သူလူခဲ့တာကဘာလဲဖယားကိုကြည်ညိုလို့သူလူခဲ့တာကညောင်ချက်သည်တော့တော့တော့ညောင်ချက်သည်တော့ရင်မှာဖယားနဲ့တွေ့မယ်ဆိုပြီးတော့ပန်းသီးတွေဝယ်သွားတာမဟုတ်ဘူးဖယားရှင်ကိုရောမြတ်ကြီးကိုတွေ့လို့ကြည်ညိုတဲ့သရစိတ်ပေါ်လွန်းတော့အဲ့ဒီသရစိတ်ပေါ်လွန်းလို့အနိနာမှရှိတဲ့အသီးဝလံရှာဒီညောင်ချက်သည်လေးညောင်သည်ပါပဲကွယ်ကြီးကြီးတန်ပြောလိုက်ပါတော့ကဲအဲ့ဒီညောင်ချက်ဒီလူခဲ့တဲ့ကုသိုလ်အကျိုးပေးကိုစွန့်နေသမျှအရှင်မြတ်ပြန်မြင်ပြန်မြင်ပြန်သိလာသည်ရှိသောကံကိုလည်းယုံပါသည်ကံရဲ့အကျိုးကိုလည်းယုံပါသည်ကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်မယ်တကယ်ကိုယုံစီခြင်းနဲ့ဟေးတကယ်ကိုယုံစီခြင်းနဲ့ဒုက္ခတော့ယုံတာဒီအများကြီးအများကြီးပြောမကုန်ဘူးအဲ့ဒီဟုတ်တယ်ဟုတ်တယ်ဦးထင်ကျော်ပဲ2250 2200ဟုတ်တယ်အဲ့လောက်အဲ့ဒီကောင်းတာလေအဲ့ဒီကစားရေဘယ်စည်းတုံးဆိုအဲ့လောက်ဆိုတော့ဟာလန့်တော့တာကွာအဲ့ဒီလန့်နန်နဲ့အတူငယ်တုန်းက25ပြားလေးစုတူခဲ့တာလေဒါတော့တီးတဲ့စိတ်တည်းနဲ့ဟိုးဖျားဆိုတာဘလို့တရားဆိုတာဘလို့တန်ငန်းဆိုတာဘလို့အခုတန်တနာပေါင်ရောက်မှတီးတာမျိုးတော့မဟုတ်သေးဘူးနော်အဲ့ဒီတမန်ကလေးအငယ်ကလေးအယွင်25နှစ်အယွယ်တုန်းကပြုခဲ့တဲ့ကုသိုလ်ကံမင်းဆံကံကို၎င်းကမ္မပလင်ဆံကံရဲ့အကျိုးကို၎င်းကိုကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်လို့တကယ်များယုံကြည်ရင်အဲ့ဒါဥဒ္ဒရာလို့ခေါ်တယ်အဲ့ဒီဒ္ဒရာတွေကိုမှရှိပလားအဲ့ဒီဒ္ဒရာတရားရှိမှလည်းယုံစတိဗုဒ္ဓသံတနည်း
ဗုဒ္ဓံသန္တနေဘုရားရှင်ကိုရောမြတ်ကြီးအဆုံးမသာသနာတော်မြတ်ကြီးနိုင်ယုံစတိအထုတ်ဖြစ်ပါပေသည့်ဘာအထုတ်ဖြစ်တယ်သီလကိုအထုတ်ဖြစ်တယ်တမာတိကိုအထုတ်ဖြစ်တယ်ပညာကိုအထုတ်ဖြစ်တယ်ကုသရာတရားဘယ်လောက်ရှိသလဲတရားတရားဆိုတာကကိုဒီမှာကတော့ဇာဂရောနိုးကြနေတယ်ဇာဂရောဟိဇာဂရောတဟိတုတ်တယ်သူအိမ်မောကြနေတယ်ထဲမှာဇာဂရနိုးတယ်ဘသူကနိုးတာလဲတတ္ထာဓိဇာဂရဓမ္မတံပယောဂိနာတရားတရားကနိုးတဲ့သူတဲ့ဝိရိယကနိုးတဲ့သူတတိကနိုးတဲ့သူတမန်တိကနိုးတဲ့သူပညာကနိုးတဲ့သူသူတော်ကောင်းစိတ်တတ်ဒီကကိုယ့်ကိုနိုးတယ်ဘေကနေနိုးတာတုံးဆိုအိမ်မောကြနေတာကနေနိုးတယ်အေးဒီအိမ်မောကြနေတာကနိုးတာဆိုတော့အိမ်မောကြတယ်နေပဲဥပမာပြရပါတော့တခါတလေအချိန်မတော်အခါမတော်သွားနေကြလာနေကြမဟုတ်တဲ့အချိန်ခยีသွားရတော့မယ်ဆိုရင်ကိုယ့်ကိုဘယ်သူမှလည်းမနိုးဘူးဆိုဗာလေးလှုပ်ထားဟမ်အလန်းပြထားဗာတော့အလန်းနိုးစက်လေးချမထားဘူးလားနုဇလီချထားတယ်ကွတိချထားတာနည်းနည်းစောထားတာ၃နာရီထားမယ်ဆိုရင်ဘယ်လောက်လောက်၃နာရီမတင်လောက်နုဇက်ချထားကလောင်ကွီကွီတူအော်ဂျင်နာအော်ဟိုကောလေအချိန်မူလူနဲ့ထားနေကြသွားနေကြမဟုတ်တော့နုဇက်လေအတန်လေးကြာရောစိတ်ကတိတယ်ဘယ်လောက်လိုသေးစံအမနဲ့လိုသေးတော့ဘာလုပ်လိုက်နုဇက်ကလေးကိုအသာပိတ်ပြီးတော့ကံဤဧဝံတထပမံပုံမီထိုနည်းအဒူသာလျင်တရားနာနေတဲ့သူတော်ကောင်းတို့တစ်ခါလေကိုယ်တရားတရားကံလှူအောင်နှိုးပါသည်ကိုက15မိနစ်လိုသေးတယ်ဆိုပြီးဘာလုပ်သည်ဟောဤကောင်းလဲတရားတရားကံကိုယ်ကိုနှိုးပါသည်ကုသိုလ်လုပ်ဖို့ရနှိုးပါသည်တရားတရားကံဒါနတွေလှူဖို့နှိုးပါသည်ကိုယ်နှိုးဆက်ကိုယ်ပိတ်နေကြတဲ့သူတွေတပုံကြီးသီလတွေလုံဖို့နိုးပါသည်ကိုနိုးဆက်ကိုပိတ်နေတာတကယ်တမ်းပြောတော့ဒီသူတော်ကောင်းတွေကွယ်တရားတရားမပါဘူးဆိုတာမရှိပါဘူးပါခဲ့ပါတယ်ကွယ်ဟုတ်လားတရားတရားတွေဘာတွေမရှိဘူးလားရှိတာရှိတယ်ကိုကကိုဘာလုပ်လို့နိုးဆက်ကမနိုးတာလားကိုကပိတ်တာလားနိုးဆက်ကပြက်နေတာလားကိုကပိတ်တာလားဟောကောင်းတယ်ဒီကိုရတခါလေးပြောကြည့်မယ်အိပ်ပျော်သွားတယ်ဆိုတာတခဏသေးတာပဲနော်တခဏသေးတာပဲဆိုတော့ဒီဘဝတော့မသေးပါတော့ထားလိုက်ပါဦးအဲ့လိုအရင်ဘဝကတတိမကြီးဖြစ်ခဲ့တဲ့သူတွေပါလိမ့်မယ်အရင်ဘဝကတတိမကြီးဖြစ်ခဲ့တဲ့သူပါလိမ့်မယ်တတိကြီးတွေဖြစ်ခဲ့တဲ့သူပါလိမ့်မယ်ရှိခိစိကဘဝကလေအဲ့လိုတထိကြီးတွေဖြစ်လာတော့အိုးစိန်ရွှေငွေကြောက်တံပရမညာတွေကလည်းသုံးလို့မကုန်လူလို့မကုန်အများကြီးနောင်ပြန်တတိယရေဖော်လို့ရအောင်ဆိုပြီးတော့လေအိမ်ချံတချံဝဲလူမနေတနေနဲ့ဟိုးနောက်ထဲမှတွားပြီးတော့တူးပြီးရွှေအိုးကြီးတွေမြုပ်ခဲ့တယ်ဆိုပါတော့ရွှေအိုးကြီးတွေဘာလုပ်ခဲ့လဲရွှေဆိုတာလွယ်လွယ်ပြောတာဟောစိန်နေရောရွှေရောငွေရောကြောက်တံပရမညာရောအကုန်လုံးမြုပ်ခဲ့တယ်ဆိုပါတော့ကဲအဲ့လိုလူမျိုးမပါဘူးလို့ပြောနိုင်လားဒီထက်မပါဘူးလို့ပြောနိုင်လားဟဲ့တယောက်ယောက်ကမြန်နင်လေးအရင်သုံးဘဝတုန်းကနင်တထေးမကြီးပေါ့မင်းကတထေးပေါ့ကွာတကယ်ကိုကွတ်တီကွတ်တီမှန်အောင်ပြောနိုင်တဲ့သူလေအဲ့ဒီရွှေဦးလေးနင်မြုပ်ထားတာမင်းမြုပ်ထားတာငါသိတယ်လိုက်ယူလားငါနေအောင်ပြောင်းလေဟုတ်လည်းမဟုတ်ပဲနဲ့အောင်မေအဲ့လိုဆိုရင်ငါပြောပြနေမနေ့ကဘာလုပ်တာလဲတ мян မနေ့ကဘာလုပ်တာလဲပြီးကြတဲ့နေ့ကဘာလုပ်လဲနေလုပ်တာလေအကုန်သိတယ်ဟောတော့အကုန်မှန်တော့အဲ့ဒါကြောင့်မင်းနေအချင်းဘဝကဘာဆိုတာလဲငါသိတယ်သူများမသိအောင်လုပ်ထားတာတွေပါသူကအကုန်ပြောနိုင်တယ်လေပြောနိုင်တော့နည်းနည်းမယုံနဲ့ယုံလားကဲဟုတ်သည်ဖြစ်မဟုတ်သည်ဖြစ်ဘာရမှာရွှေဦးရမှာမဟုတ်ဘူးလားလိုက်မတော်ဘူးလားနိုင်သွားလားဒုကိုယ်တိုင်ခေါ်ပြီးတော့ပြလိုက်ခြင်းဒီလာခဲ့အဲ့ဒီနေရာမှာရွှေအိုးရှိသည်အဲ့ဒီနေရာမှာရွှေအိုးရှိသည်အဲ့ဒီနေရာမှာနင်မြုပ်ခဲတာလေတိုင်တို့ဆိုရင်တော့နည်းနည်းယုံမနေတူ
ကဲတွားမဲ့တခွဲကြီးသူ့သူ့သူ့တပြားမှပေးစရာမလိုပါဘူးခေါ်သွားပြီနည်းနည်းနေပရိသေတကြာတော့အဲ့ဒီမြေခွက်ကလည်းမြေရိုင်းနေထားဦးတပင်းနေရာနဲ့တမျိုးအဲ့ဒါနဲ့တွားပြီးတော့ကိုကနေရာလေးအရင်ရှင်းခိုင်းနေဆေးပြီးပတ်လေတော့ဖနေပြီးပတ်လေတော့အိုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ညံနဲ့ဆင်ရင်ထင်မြင်သိမြင်တော့မူလိုက်ကြဇမ်းမှာအရင်ဘဝကလူပြည်ဌာနလူလောကသာသနာရှိတုံးရောက်လာတယ်ဆိုတာဒီစိတ်ဓာတ်ဆိုးနေလားစိတ်ဓာတ်ကောင်းနေလားအကုသိုလ်နဲ့လာတာလားကုသိုလ်နဲ့လာတာလားတဏ္ဍာသီလသုဒ္ဓဆက်ကပညာဟိရိဩဒမ္ပတ်ဆိုတဲ့သူတော်ကောင်းတရားတွေအရင်ဘဝကတဏ္ဍာသီလသုဒ္ဓဆက်ကပညာဟိရိဩဒမ္ပတ်ဒီတရားတွေမရှိဘဲနဲ့လူလာဖြစ်မလားမဖြစ်ခဲ့ဘလို့မှမဖြစ်နိုင်ဘူးလေကိုရွှေဦးနေရပြရတော့မလားအရင်ဘဝကကိုမြုပ်ခဲ့တဲ့တရားတရားတွေဒီဘဝကြာမှတူးပြီးတော့ပြန်မဖို့ကိုလောက်မိုက်တဲ့လူရှိအောင်မလားမသူတော့ဟိုရွှေအိုးအောင်မိတယ်နော်ဟိုစင်အိုးကြီးတွေနဲ့ထဲတဲ့မြေအိုးကြီးတွေထဲတဲ့ရွှေကိုများအောင်မိနေလားသူတို့အရင်ဘဝကဘာအိုးကြီးတွေမြုပ်ခဲ့တာဘယ်နှလုံးခုနှလုံးသတ္တာသီလသုဒ္ဓစာကပညာဟိရိဟုတ်တယ်ကျန်တယ်မတွေ့ရင်နေခွေးတရားလေးတော့ gain တရားရွှေအိုးတော့မမြုပ်ခဲ့ဘူးလားမြုပ်ခဲ့လားပေါ်မလားဘယ်တော့ပေါ်မလားနိုးစက်တောင်ပိတ်မာတော့ကို့မှတရားမပါတာမဟုတ်ပါပါတဲ့ပါတဲ့တရားကိုဘယ်သူကပိတ်ပစ်တာကိုယ့်ကိုပိတ်နေတာနော်ဒါကြောင့်မို့အရှင်မြတ်ကြီးကဆက်ပြီးတော့မိတ်တော်မူပါသည်တတ္တမထို့ကြောင့်တတ္တမထို့ကြောင့်တတ်တင်စတရားတရားကို၎င်းသင်္လင်းစာသီလံတရားကို၎င်းပတ္တတင်စာကြီးညိုဖယံတရားတန်ခါကိုကြီးညိုခြင်းကို၎င်းဓမ္မဒတ္တနင်စာတမထဝိပဿနာဝိပဿနာဉာဏ်တရားအမြင်ဉာဏ်ကို၎င်းကိုမြုပ်ခဲ့တဲ့ရွှေအိုးကိုရှိတယ်ကွယ်ကိုမြုပ်ခဲ့တဲ့ရွှေအိုးကိုရှိတယ်တရားတရားရွှေအိုးမမြုပ်ခဲ့ဘဲနဲ့လူလာဖြစ်မလားအခုလူဘဝမှာဘာကိုပြန်တူးသုံးရမှာတော့ကိုယ်တရာကိုပြန်တူးပြီးသုံးဖို့မကောင်းဘူးလားအာအတော်မဆရာလေးတွေပြောင်းပြောင်းအောင်ဒီခေတ်ဒီခါဒီသန္တနာမှာဒီလိုသန္တနာတော်ဝင်သီလရှင်တွေဖြစ်ဖို့ဆိုတာလွယ်လားဘယ်ဆက်ဝတ်တုန်းကတိုးယုံတရာတရားနဲ့ဆိုဒီသဘင်ရိုက်နိုင်မလားဟုတ်တယ်မလားတိုးယုံတရာတရားနဲ့အကုန်လုံးအေရန်တီထောင်လူတို့ပေါင်ခွာခဲ့ဖို့လွယ်မလားဝတ်ခါစားတုန်းကတရာတရားမကောင်းဘူးလားခုကြတော့ခုကြတော့ဤကိုတရားချွားခိုးခိုးနေရမယ်စိတ်ထဲပေါ်လာတာပြောနေတန်တနာဘုံမှတို့များတန်တနာဘုံဝင်ဖို့ရစိတ်အားထက်သန်လာရတဲ့အကြောင်းရင်းနံပါတ်1အကြောင်းပြီးလို့အင်ဂျင်နီယာလုပ်တဲ့အချိန်၅ပါးသီလလုံနေပြီ၅ပါးသီလလုံနေအဲ့ဒီကနေပြီးတော့လာပြီးလကွယ်ဥပုသ်ဆောင်လာပြီဘာလို့ဥပုသ်ဆောင်ပြတာလဲဆိုတော့စဉ်းစားကြည့်တယ်အခုတို့ပြောတဲ့အခါမှာဘဝဖြောင်းချောင်းနဲ့ဘဝဖြောင်းချောင်းတစ်စီတစ်စောင်းနဲ့ထည့်ပြောမှာပါပဲအဲ့ဒီနာလေးဘဘကြီးတို့ကြီးတို့ကြီးမြင်းတို့အိမ်နာကဖြတ်အသွာရုံပိတ်ရဲ့ရုံပိတ်ရဲ့စနေနေ့ဝက်အဲ့လိုဖြတ်အသွာမှာလေငါလူချင်းနဲ့နိဗ္ဗာန်ကတထောင်တန်နေဆိုပါတော့ဘလောက်တန်တထောင်တန်နေဆိုရင်ငါ၅ပါးသီလလေးစောင့်၅ပါးသီလလုံယုံနေကြတော့ဘယ်နည်းကျင့်ရမလဲရက်200ကျင့်ရမယ်လို့သင်္ချာသမသင်္ချာတွေတွေ့တာအသက်ဘယ်လောက်ရှိမှလို့20ကျော်လေးလေငါတို့ချင်းနဲ့နိဗ္ဗာန်ကတထောင်တန်နေဆိုရင်တရက်ကို၅ချက်၅ချက်စုရင်ငါရက်200စုရမယ်ဒါမြင့်တရက်၈ချက်စုရင်မြန်မြန်ရောက်တာပေါ့တရက်30စုရင်ပိုးမြန်မြန်ရောက်တာပေါ့အဲ့ဒီစိတ်ကလေးပေါ်ခဲ့ဘူးတယ်အဲ့ဒီစိတ်ကလေးပေါ်ခဲ့ဘူးတယ်တရံတရားတိုးလာသည်ရှိသောဒါနတွေပိုးပြုတ်ပြည့်ပြုတ်ပြည့်လာသည်သီလတွေပိုးပြီးတော့စောင့်ပြည့်စောင့်ပြည့်လာသည်ဘာဝနာအလုပ်တွေပိုးပြီးတော့အာထုတ်အာထုတ်ပြည့်လာသည်အဲ့ဒီဒါနသီလဘာဝနာတွေပိုးပြီးလှုပ်ဖြစ်လှုပ်ဖြစ်လာတာကိုကြည်သောအချင်းကိုယ်တရားလေးတိုးလာတယ်လို့ခေါ်သည်ငါဘက်တိလာလုံယုံနဲ့မကြည့်နိုင်ဘူးဟေ။လာပြီးတန့်ခွေဥပုသ်ဆောင်လန်တယ်။
အဖိတ်လမ်းပြီးလမ်းွယ်ဥပုပ်ထွက်ဥပုပ်ဆောင်လာတယ်။နောက်အင်ဂျင်နီယာအလုပ်ကြီးတဲ့လုပ်ငန်းကြီးလုပ်နေတယ်ဟေး။ရှစ်ပန်းတီလာနေတိုင်းကိုစောင့်တော့ဒီအဲ့ဒီရှစ်ပန်းနေတိုင်းစောင့်ရင်းစောင့်ရင်းနဲ့တင်းတိမ်မှုမရှိလို့ကိုပဲတန်တနာဘောင်မှရောက်လာခဲ့သည်။တန်တနာဘောင်ရောက်ချင်တာအဲ့ဒါလည်းအချက်တစ်ချက်ပါလေ။ဆရာကြီးဆရာလေးတွေစဉ်းစားပေါ့။ကိုဆက်ဝတ်တုံးကတရားတရားယော့တွန်းရင်ကိုညံ့ညံ့လာပြီ။ကိုယ်တရံတရားတွေတနေ့ထက်တနေ့ထက်တူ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 နိုင်အမြည်သူတော်ကောင်းတရားနာတရားတူပါသည်သူတော်ကောင်းတရားနာတရားတူပါသည်သူတော်ကောင်းနဲ့ပေါင်သူတော်ကောင်းတရားနာတရားတရားတူစိတ်ထားကောင်းပါသည်အိုးသူတော်ကောင်းတို့ကိုယ်မှာရှိတဲ့ရွှေအိုးအရင်ဘဝကမြုပ်ခဲ့တဲ့ရွှေအိုးဒီဘဝဒီသာသနာမှာမတုံဘဲသွားတုံတော့မှာတော့ဒီဘဝဒီသာသနာမှာမတုံဘဲသွားတုံတော့မှာတော့အခုပဲကြည့်အရှင်မြတ်ဓမ္မပလံသမပနာအရှင်မြတ်ဒီသူသုံးခဲ့တဲ့တရားတရားသူစဆိုင်ခဲ့တဲ့တရားတရားဘုန်းတော်ကြီးမြတ်စွာဘုရားကိုညောင်ချက်သီးကတ်ခဲ့တာအဲ့ဒီမှနေဘလောက်ဝန်တာလေအဲ့ဒီတရားတရားလေးအကြောင်းပြုပြီးတော့ဖြစ်လျာဘဝတိုင်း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 မှာညောင်ချက်သီးကိုဘာလုပ်လဲလူခဲ့တဲ့အလူကိုပြန်မြင်ပြီးတော့ကိုယ်စိတ်တရားတရားဖြစ်သည်ဘုရားကိုကြည်ညိုတာဘုရားကိုကြည်ညိုတာတရားတရားကနှစ်မျိုးရှိပါသည်ရတနတရားတရားရဲ့ကမ္မကမ္မဖလတရားရဲ့နှစ်မျိုးရှိပါသည်ဖယံတရားတန်ခါကိုကြည်ညိုပြီးတော့ကုသိုလ်ကံဒါနပြုခဲ့သည်ဒါနကုသိုလ်ကံကြောင့်ပိဋိသောမနတ္တတွေဖြစ်လို့ကံကံရဲ့အကျိုးကိုယုံကြည်လို့ကိုပဲဖယံတရားတန်ခါကိုပို့ယုံကြည်ခဲ့သည်တနည်းပြောပါဆိုလို့ရှိရင်တော့ကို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 လုတ်တဲ့အလုတ်ကိုဝမ်းမြဝမ်းသာဖြစ်ပြီးကိုလုတ်တဲ့အလုတ်ကိုကံကိုအကျိုးပြီးကောင်းတော့မယ်လို့ယုံတာကတစ်မျိုးကိုကိုကိုယုံတာပေါ့ဖယားကိုကြည်ညိုတယ်တရားကိုကြည်ညိုတယ်တန်ခမ်းကိုကြည်ညိုတယ်ယရဏမြတ်သုံးပါးကိုကြည်ညိုပတ္တန္တဖြစ်သည်ပတ္တန္တဖြစ်သည်အဲ့ဒါယရဏသုံးပါးကိုကြည်ညိုတာကတစ်မျိုးတရားတရားကိုနားလည်အောင်ပြောရင်တော့ကမ္မကမ္မဖလတရားကကိုယ်ကံကိုကိုယ်အကျိုးပြီးမြင်ပြီးတော့ကိုယ့်ကိုယ်ကိုယုံတာဘာလို့ယုံတာလဲကိုယ့်ကိုယ်ကိုယုံတာရတနတရားတရားဆိုတာကြံတော့မိမိမှတပန်းယုံကြည်တဲ့ကြည်ညိုတိုက်တဲ့ပုဂ္ဂိုလ်ဖယားတရားတန်ခမ်းကိုယုံကြည်အားကိုးတာဒါမေကိုကိုကိုအာကိုရာရေအာကိုတိုက်တဲ့သူကိုအာကိုရာရေလို့ဘယ်နှမျိုးသွားတွေ့ရနှမျိုးသွားတွေ့တာကိုကိုအာကိုရာကကမ္မကမ္မဖဏတရာအာကိုတိုက်တဲ့သူအာကိုရာကရတနတရတရာခုခိခါလူငယ်တွေကိုပြောရင်တော့ရိုးရိုးပဲပြောပါတယ်ဟဲ့ကိုကိုကိုအာကိုလို့လည်းရတယ်သူများကိုလည်းအာကိုလို့လည်းရတယ်အာကိုရာဘယ်နှမျိုးသူများကိုအာကိုရာရေကိုကိုကိုအာကိုရာရေဘယ်ဟာအရေးကြီးသည်ကိုကိုကိုပဲအာကိုမယ်ဆိုတဲ့သူတွေကြတော့တဇွထိုးတဇောက်ကန်းလုတ်တတ်သည်ဟမ်ကိုကိုအာကိုမယ်ဆိုရင်မဖြစ်တော့တဇွထိုးတဇောက်ကန်းလုတ်တတ်တယ်ဒါမြင့်ကိုကိုကိုအာကိုမှလားသူများအာကိုမှလားသူများအဖေးအမေးကြီးအာကိုတိုက်တဲ့သူတွေကိုအာကိုသူများကြီးပဲအာကိုပြန်ရင်တော့လည်းငပြင်းငပြင်းဖြစ်ပြန်ရောဘုရားမြတ်စွာတန်တနာအဆုံးအမကကိုရှိတဲ့အရေးချင်းလဲကိုအားကိုရတယ်ကိုရှိတဲ့အရေးချင်းนี่မပြည့်စုံသေးရင်ပြည့်စုံတဲ့သူတွေကိုလည်းအားကိုရတယ်မတက်သေးရင်တက်အောင်မတိသေးရင်တိအောင်ဆရာသမားတွေကိုအားကိုရသည်မိဘလည်းဆရာပဲဒီပြင်ဘာသာတွေနဲ့မတူတာအဲ့ဒီသဒ္ဓါနှစ်ခုပဲဒီပြင်ဘာသာတွေကြတော့သူများပေါ်ပုံပြီးတော့ပုံအပ်ပြီးတော့အားကိုရမျိုးရှိတယ်သူများအပြစ်ပြောတာဟုတ်ပါဘူးသူတို့လေသူတို့ဟာသူတို့ဟုတ်မှာပဲလေသူများပေါ်ပုံပြီးအာကိုတာဆိုလေတစ်ဖက်ဆောင်နဲ့တစ်ချမ်းဖြစ်တတ်နေဘသူမှအာမကိုဘူးသူများအာကိုရတာမယုံဘူးကိုကိုကိုပဲအာကိုမယ်ဆိုတဲ့အယူဆတွေလည်းပေါ်နေပြီသူဘုန်းတော်မြတ်စွာတန်တနာမှာတရံတရားဆိုတာဒီကိုမှဘာမှမရှိသေးဘူးဆိုရင်သူများကိုရှိအောင်သိအောင်တတ်အောင်ပေးနိုင်တဲ့ဆရာကိုအာကိုရသည်ဒါကြောင့်ဘုရားတရားတန်ခါကိုအာကိုရတာကိုမှရှိသွားတိသွားတက်သွားပြီဆိုရင်ရှိသွားတိသွားတက်သွားတာနဲ့ပတ်သက်ပြီးသူများအားကိုးစရာမလိုကိုမှရှိထားတိထားတက်ထားတဲ့အရေးအချင်းတွေကိုအားကိုးရသည်တရတရားနှမျိုးရှိမှာတမျိုးပဲအာတမြန်ရင်လည်းမပြည့်စုံမြန်ဘူးဟိုပဲတမျိုးအာတမြန်ရင်လည်းမပြည့်စုံမြန်ဘူးတဲ့ကိုတရာကိုပြန်ကြည့်ကိုကိုကိုအားကိုးတာများလားဆရာသမားကိုအားကိုးတာများလားကိုကိုကိုအားကိုးတာများလားသူများကိုအားကိုးတာများလားနှစ်ခုလုံးပြနေရတယ်ဆရာသမားကိုအားကိုးတယ်ဆိုတာမတိမတတ်သေးတာကိုအားကိုးရသည်သ
ตีบิดตะบิดาบะลุอากูอะรมะโกยิชิงโกอากูอะมาบ่ดัตตะมันตัตเตนสะทีเลนสะปะตันตันธรรมดัตตะนังโกโกโกอากูไล่ซะมาบาอั่วแลตาตะนาโรมาจูซาบ่บะตุกะอะฉิกันตวานะโลพะยาชิงโกโรเมจีโกจีจูเดปะตะนะตะราระตะนะตะยะตะรากะอะฉิกันปิ๊ดโหกุตุกอมมุริลุ่ไล่ปิ๊ญองจะตีลุ่ไล่ปิ๊ ကံကံရဲ့အကျိုးပြီးလူလိုက်ရရင်ပေးလိုက်ရရင်ဘုရားရှင်ကိုရောမြတ်ကြီးကိုပူဇော်လိုက်ရရင်ကိုပဲစိတ်ကရှင်လန်းအေးချမ်းသွားပြီးကံကံရဲ့အကျိုးကမ္မကမ္မဖလတရားလာပြီဒီတရားနှစ်ခုတပြိုင်တည်းတက်လာလိုက်တာတပြိုင်တည်းတက်လာလိုက်တာဘလောက်ထိမြန်ကံကံရဲ့အကျိုးတွေတိုးလာသလိုတရားတရားတွေတိုးလို့တိုးမြန်လာသလုံးဆိုရင်ထောင့်ရှစ်ရာကဘာကဘာပေါင်းထောင့်ရှစ်ရာ ငရဲတရိစ္ဆာန်ပိဋကအသူရကေအဘေလေးပုံမလာပါဘူးအခုတွေ့ကြည့်လို့ရှိဒီဗုဒ္ဓမြတ်စွာသာသနာတော်မှာဘုရားပြရှိကိုတော်မြတ်ကြီးသာသနာတော်မှာလူလာဖြစ်တဲ့အချိန်မှာအမျိုးကောင်းသားဖြစ်တာအမျိုးကောင်းသားကုလဗုဒ္ဓဆိုတာဖယတရားတန်ငန်နဲ့နှိစက်ပြီးတော့တရားထူးရမယ့်ဟာမျိုးကိုညွှန်းနေလို့ပဲအာယုံပြုတ်လိုက်ပေါ့ကုလဗုဒ္ဓအမျိုးကောင်းသားဘဝမှာရောက်လာပြီဘယ်အတွက်ရောက်လာတာလဲဘာကြောင့်ရော
อีกวยပြောလို့တာပြောတာဥပမာပြီးလို့သူတို့မယုံတာလားမသိပါဘူးခေကိုရွှေရွှေဦးကြီးပြန်တွေ့မယ်ဆိုရင်အဲ့ဒီရွှေဦးကြီးများပြန်ပြီးတဲ့လူရှိလို့ပြန်တူးနိုင်ပြီဆိုရင်အဲ့ဒီရွှေတွေနဲ့ gain စားလိုက်တောက်လိုက်နဲ့ပြီးမှလားကုသိုလ်မလုပ်ဘူးလားလုပ်မှလားကုသိုလ်တွေမလုပ်ဘူးလားလုပ်မှလားခေရှူဦးမပြီးနဲ့ကွယ်ရွှေဦးမရှိဦးထားပါကဲနောက်လာလာစမ်းတရသိန်းတပေါင်းပေါက်မယ်ဆိုရင်လေမอยู่ပဲနေမလားသိန်းတပေါင်းပေါက်ရင်မอยู่ပဲနေမလားอยู่ပြီးတော့ဝတ်စံဖြစ်မှာလားဘာလို့ဦးမဘာလို့ဦးမလှူမယ်အေးသိန်းတပေါင်းမကန်လို့သိန်းတသိန်းပဲပေါက်ပေါက်ဟေ့တရားမရှိရင်ကုသိုလ်မတိုးဘူးနော်တရားမရှိရင်ကုသိုလ်မတိုးပါလေ။ဒါကြောင့်မို့အရှင်မြတ်ကြီးကမိန့်တော်မူပါသည်ဇံကရောဟိဇံကရောတဟိတုတ်တေတုအမောဂံတတဇီဝိတံအဲ့ဒီကြိုးစားအထုတ်နေတဲ့သူရဲ့အသက်ရှင်ခြင်းသည်အမောဂံအချီးနီးမဟုတ်ပါလေ။အဲ့တလို့မှကြိုးစားအထုတ်မှုမရှိရင်အလဟတအချီးနဲ့အသက်ရှင်ခြင်းအမြုံအသက်ရှင်ခြင်းလို့ခေါ်သည်ဘာတရားမှမတိုးတော့ဘူးလေ။ပြန်ပြောဦးမယ်ကွဒါလေးတော့သေချာပြန်ပြောဦးမယ်ကိုအရင်ဘဝကတရားမရှိခဲ့ဘူးလားမမြုပ်ခဲ့ဘူးလားမပန်လာဘူးလားနှိုးဆက်ပိတ်တယ်လို့ကိုတရားကိုဘာလုပ်လဲဟုတ်ကောင်းလူမယ်ဆိုရင်ရှိရင်နောက်ရင်စဉ်းစားနေတာနဲ့တရားတရားတွေပိတ်ကုန်ပြီတရားတရားတွေပိတ်ကုန်ပြီအခုနန်းလေစီကျင်နာကရွှေအိုးလေးပြခဲ့ပါသည်ဘာရွှေအိုးတရံတရားရွှေဦးမမြုပ်ခဲ့ဘူးလားမြုပ်ခဲ့လားဒီခေတ်ဒီကဒီသမနာမှာလာပြီးတော့မှဒီရွှေဦးရှိမှန်သိပါလျက်ကနေမှတူဖို့ပြီးတော့ဟေးဖယားတရားတန်ခါကိုမှမကြည်ညိုနိုင်ဘူးဆိုရင်လည်းမတတ်နိုင်တော့ဘူးကိုယ်တရံတရားမြုပ်ခဲ့တဲ့ဒီခေတ်ဒီကဒီသမနာမှာပြန်သုံးဖို့ရအတွက်မြုပ်ခဲ့တဲ့တရားရွှေဦးပြန်တူဖို့ပြီးတော့မှကုသိုလ်ကံကံရဲ့အကျိုးကိုနားလည်တဲ့တရံတရားနဲ့ပြန်ပြီးကုသိုလ်တွေမလုပ်ရင်တော့လည်းမတတ်နိုင်တော့ဘူးလေတကယ်ပြောရင်နှစ်စင်းနှစ်တိုင်းနှစ်စင်းနှစ်တိုင်းကျင်းပနေတဲ့ဒီပွဲကြီးအများကြီးပြန်ပြီးမဖတ်တော့လို့ဒီပွဲကြီးလို့ဒီပွဲမြတ်မဟာကြီးဒီလိုကုသိုလ်ကောင်းမှုပြုပွဲကြီးဟာဆရာတော်ဘုရားကြီးကဘာလို့များလုပ်ပေးတာလဲဆိုရင်တရားမြုပ်ခဲ့တဲ့သူတွေဘာလို့ဖို့ပြန်ပြီးတော့ပေါ်ပြီးတော့ပြန်ဆိုင်ပေါ်ပြီးတော့ပြန်ဆိုင်မြုပ်ခဲ့တဲ့ရွှေဦးကိုဖော်အခုသာသနာအခုပစ္စုပန်ဒီသာသနာမှာပြန်ပြီးတော့ရွှေဦးမြို့နိဗ္ဗာန်မရောက်ခြင်းနိဗ္ဗာန်မရောက်ခြင်းဒီရွှေဦးတွေကိုပြန်ဖော်ပြန်တူပြန်ပြုတ်ပြန်ဖော်ပြန်တူပြန်မြုပ်ဒီလိုလုပ်ဖို့လေအခုဒီပွဲကြီးနဲ့ကြည်ပတ်သက်ပြီးတော့လေကြည်တယ်ဖရာမှုရှိတဲ့တန်ခါတော်အရှင်မြတ်ဒီကိုဆုံးခဲဝေဘောစေချိုချင်ရတာအဖျားပြောလို့ဆက်ကလူတန်းအာယုဆောင်လူနေဆောင်လူလူပွဲလေးလူလိုက်ကြတာဒီနေ့မနေ့ပဲဒီပွဲကြီးကျင်းပတာပန်ဝင်တဲ့သူတွေပြန်မြင်ပါပဲလीပန်ဝင်တဲ့သူတွေပြန်မြင်ပါပဲအဲ့ဒါတွေဒီကိုယ်တရာမလောက်တာလေမြုပ်တာ
ောဒီတရားရွှေအိုဘယ်မှာမြုပ်ခဲ့တာလဲလို့မေးရင်လောကန်တဘောရွှေအိုမှာမြေရွှေအိုဒီမြေကြီးမှာမြုပ်ခဲ့တယ်လို့ဓမ္မတဘောနဲ့ပြောရင်အဲ့ဒီတရားတရားဒီကိုယ်စိတ်မှာမြုပ်ခဲ့တာကိုယ်စိတ်တည်းအကိုဆွဲထုတ်ပြီးသုံးယုံမယ်ကိုယ်စိတ်တည်းအကိုဆွဲပြီးထုတ်သုံးယုံမယ်ဒါနပြုတယ်သီလဆောက်တည်တယ်တမန်တိတွေအားထုတ်တယ်ပညာတွေပွားတယ်ဒါနသီလတမာတိပညာကျင့်ဝေယတရားနိဒိကန္နသုတ်တံလံတရားရွှေအိုးမြုပ်တယ်ဆိုတာကတန်တန်တန်နဲ့စုံလုံးမြုပ်တာကိုပြောတာတကယ်တမ်းတရားရွှေအိုးကဘယ်မှာမြုပ်ခဲ့တာကိုယ်စိတ်ထဲမှာမြုပ်ခဲ့တာဟိုခြုံအဟောင်းချံအဟောင်းတော်တဲ့သွားပြီးတော့အဲ့လိုမြုပ်ခဲ့တဲ့နေရာတော့မရရအောင်တွားခြင်းနဲ့စိတ်ရှိရင်ကိုယ်စိတ်ထဲမှာမြုပ်တဲ့တရားတရားပြန်တူးဖို့မလွယ်ဘူးလားလွန်းလွန်းလေးပြန်တူးလိုက်ကြသမားမပြောဘူးလို့နေတာပြောမလို့မနေရဒီချိန်လေးညမောပဲရှိသေးတယ်ဟုတ်တယ်ဒီချိန်တော့ပဲဒီချိန်တော့ပဲတ мян မနေညာကဟို44လမ်းတရားဟောပြီးတော့နေရင်ကွင်း71ခွဲထွက်တာဟိုမှာတောင်ကိုရီးယားရောက်ကိုရီးယားရောက်သူတို့နိုင်ငံရဲ့နှစ်သိက္ခူအိုးအဲ့ဒီမှာတာရီသမီးတွေခေါ်နေကြနဲ့ပြောရင်လူငယ်တွေပေါ့လေလာကြအဲ့ဒီတရားပွဲလေးသွားခေါ်တာရောက်တယ်ရောက်ပြီးတော့ခဏလေးခါဆန်ဆန်ပြီးတော့စကားစမြည်ပြောနေဆုံးဖုံးဖုံးပြီးတော့တဏှာကြီးကိုခဲအစတရားခေါ်လိုက်တာ3နာရီလောက်ပြီးပြီးပြန်လာခဲ့တာကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးဒီပွဲဆက်နေဖို့တော့သူတို့ရှောက်တယ်မနေဘူးပြန်လာခဲ့တာစီစဉ်ကလေးကပြန်လာရင်လည်းတွေ့ကြည့်တယ်လေးမြန်ပေါ်မှာလေအတန်လေးထိုင်လိုက်လာရင်လည်းလေးမြန်ပြက်ကနေပြက်ပြီးပြုတ်မချနိုင်ဘူးလားချနိုင်လားလေမြန်စီးတဲ့သူရဲ့အိမ်မှနေတဲ့သူရဲ့ဘယ်သူသေးဖို့လွယ်ဟမ်အတို့ဆုံးကတော့မစီးရတော့သေဖို့လွယ်တာမပြောပါဘူးခွဲ့လေမြန်စီးတဲ့သူရဲ့အိမ်မှနေတဲ့သူရဲ့ဘယ်သူကသေမဲဘယ်သူကသေမှာတော့လေမြန်ပြတ်တံမကြဘူးဟိမနေ့ကတကဘာလုံးမှာအိမ်နိုင်အိမ်နိုင်မှာတော့ဘာတန်နေကြနေလဲ။အိုးသူတော်ကောင်းတို့ညံနေစဉ်းစားပါကိုမြုပ်ခဲ့တဲ့တရားတရားဒီသာသနာမှာမှထုတ်မသုံးပင်မှသုံးပါလေ။ဟုတ်လား။အဲ့ဒီတရားတရားအကြောင်းကိုပြုတ်ပြီးတော့တသမာထို့ကြောင့်တတ်တင်စတရားတရားကို၎င်းသီလင်းစသီလတရားကို၎င်းစတုပါတိသုတ်တိသီလတဲ့တရားတရားတင်လူကိုနှိုးစီတာမဟုတ်သတိကလည်းနှိုးတယ်။ဣန္ဒြိယတံဝရသီလဒီကျင့်ပြအောင်တတိကနိုးပါသည်တရံတရားကလည်းနိုးပါသည်ပန္တိမောက္ခတံဝရသီလဒီကျင့်ပြအောင်နိုးပါသည်ဝရိယကလည်းနိုးပါသည်အာဇီဝံပရိသုဒ္ဓိသီလဒီကျင့်ပြအောင်ပညာဉာဏ်ကလည်းနိုးပါသည်ပစ္စယတန်လေးတိတသီလဒီကျင့်ပြအောင်ဒီသီလဒီအပြည့်အစုံကျင့်ပြအောင်ကိုယ်ကိုနိုးမဲ့လူမရှိဘူးလားတနည်းပြောပါဆိုရင်တဒံဝရိယသတိပညာဒီနှိုးစက်တွေရှိလို့ဟေသီလကို၄ပါးလုံးလုံအောင်ကျင့်ဖြစ်တာဒီနှိုးစက်တွေတမ်းမရှိရင်တရားမရှိရင်ပါဠိမောက္ခတံဝရသီလအိပ်ပျော်နေပြီဝရိယမရှိရင်သတိမရှိရင်ပညာမရှိရင်ဒီနှိုးတဲ့ဓာတ်တွေဒီနှိုးကြတဲ့ဓာတ်တွေတမ်းမရှိရင်အဲ့ဒီသီလတွေအိပ်ပျော်နေပြီသီလလုံခြင်းတွေရှိတော့မအိဖဲကိုနေခြင်းနဲ့စိတ်မွေးရမှာဟေလူမအိယာမလာစိတ်ဓာတ်မအိယာမလာတဏ္ဍာတစ်ချက်မှမလျော့ပါနဲ့ဝိရိယတစ်ချက်မှမလျော့ပါနဲ့တတိတစ်ချက်မှမလျော့ပါနဲ့ပညာတစ်ချက်မှမလျော့ပါနဲ့ကိုကိုနှိုးတဲ့စိတ်ဓာတ်ဒီရှိတယ်လူသိအောင်ပြောရင်လူတွေမဲ့ဟိုငါးပြား၁၀ပြားတမတ်ငါးမှုတကြတ်တော့အတင်းအဓမ္မမြန်မြန်ကောက်မယ်ဆိုတဲ့သူတွေအတွေ့ပတ်စံကောက်မနေတော့ကိုယ်စိတ်ထဲမှာရှိတဲ့ရွှေအိုးတွေကိုမလိုအောင်ထုတ်သုံးလိုက်တရားရွှေအိုးကိုထုတ်သုံးလိုက်စမ်းမှန်တတိရွှေအိုးကိုထုတ်သုံးလိုက်စမ်းမှန်ဝရိယရွှေအိုးကိုထုတ်သုံးလိုက်စမ်းမှန်ပညာရွှေအိုးကိုထုတ်သုံးလိုက်စမ်းမှန်အဲ့ဒီရွှေအိုးတွေထုတ်သုံးလိုက်ဒီတရားတော်နဲ့ပြောရင်ဇံကရောတန့်ဟီတုတ်တေသူအိမ်မောကြမနေနဲ့တော့ကိုယ်မှာတတိရှိတယ်ဝရိယရှိတယ်ပညာရှိတယ်တရားတရားရှိတယ်အေးအချိန်ကလည်းတဏှာကြီးပဲမှန်ထားတော့ဒီတတ္တဝရိယတတိတမာတိပညာတွေဆံတမာတွေဟောခဲ့ပြီးသားပါကိုယ်စိတ်မှရှိတယ်အဲ့ဒါနဲ့ကိုယ်ကိုနှိုးဘာလို့ဖြစ်အောင်နှိုးတယ်ကုသိုလ်လို့ဖြစ်အောင်နှိုးတယ်ဘာလို့ဖြစ်အောင်နှိုးတယ်တ
တနည်းပြောပန်းဆိုရင်တတ်တင်စသီလင်စသရံတရားတွေတိုးအောင်လေဒီ၄မျိုးကနိုးပန်သည်ဒီ၅မျိုးကနိုးပန်သည်သီလံတရားကြည့်ပြအောင်လေဒီ၄မျိုးကနိုးပန်သည်ဒါတိမကဘူးပတာဒံဓမ္မဒတ္တနံဖယားကိုကြည်ညိုတယ်တရားကိုကြည်ညိုတယ်သံဃာကိုကြည်ညိုတယ်ဆိုတာနဲ့ကိုယ်မှနိုးချနေတဲ့စိတ်ရှိမှကြည်ညိုတာမျက်စိပွင့်နေမှကြည်ညိုမှာပေါ့ဗာမျက်စိပွင့်နေမှလည်းတရားမျက်စိပွင့်နေတယ်တတိမျက်စိပွင့်နေတယ်ဝရိယမျက်စိပွင့်နေတယ်တမာတိမျက်စိပွင့်နေတယ်ပညာမျက်စိပွင့်နေတယ်သူတော်ကောင်းစိတ်သက်ပြီးနိုးချနေမှာဟိဒီတရားဟောတဲ့အကြောင်းမဟုတ်ဘူးပါဘူးဒီအရှင်ဓမ္မပါဠိထေစာရင်းတစ်ခုလေးပါဠိကိုသဘောကျလုံးလို့တဏှာကြီးပြတော့မှအဲ့ဒါမပြောသေးဘူးနည်းတရားလေးဆက်လိုက်ကိုသဘောကျတာလေးပြောပြီးမှပဲတရားပွဲသိမ့်တယ်နိကိုယ်မှရှိတဲ့ရွှေအိုးဆိုရင်လေရွှေအိုးနဲ့ကုသိုလ်တွေပြုလိုက်ကြအစမ်းမှာရွှေအိုးကိုပြန်ဖော်ပြီးတော့တူးပြန်ပြီးတော့မြုံနိုးတဲ့ဓာတ်တွေနိုးကြတဲ့ဓာတ်တွေဆိုရင်လေကုသိုလ်လုပ်အောင်ကိုယ့်ကိုယ်ကိုပဲနိုးရသည်တဏ္ဍကတဏ္ဍကိုပြန်နိုးပါသည်တဏ္ဍကသီလံကိုပြန်နိုးပါသည်တဏ္ဍကပတ္တရကိုပြန်နိုးပါသည်တဏ္ဍကဓမ္မဒတနာဝိပဿနာဉာဏ်မဲ့ဉာဏ်ကိုပြန်နိုးပါသည်တကယ်တော့တဏ္ဍတရားရွှေအိုးရှိတဏ္ဍကိုမူတည်ပြောလို့ဒါပန်တတံသီလသုဏ္ဏသံဃပညာဟိရိဥဒ္ဒပကိုမြုပ်ခဲ့တဲ့ရွှေအိုးဒီအရှင်မြတ်ကိုကြည်ရတာကဘုရားရှင်ကိုယ်တော်မြတ်ကြီးကိုကြည်ညိုပြီးတော့ညောင်ချက်သည်လှူလိုက်ရတဲ့ကံကံရဲ့အကျိုးတွေခံစားပြီးတော့ပြန်ပြီးတော့ကုသိုလ်ကံတွေပြုခဲ့လို့တဏ္ဍကိုဥစားပေးဟောတာပါကမ္မကမ္မဖလန်တဏ္ဍလည်းရှိခဲ့ပြီးရတနတရားတဏ္ဍလည်းရှိခဲ့ပြီးအခုဂေါတမဘုရားဘုရားရှင်ကိုယ်တော်မြတ်ကြီးလက်ထဲအမျိုးကောင်းတန်းဖြစ်တော့အဲ့ဒီမာတင်မဲ့တန်တနာဘောင်ရောက်ဖို့ရအတွက်တန်ခါတော့အရှင်မြတ်ကိုဖူးတွေ့ရှိခိုးဦးချံအရှင်မြတ်ကတရားခေါ်ပေးလိုက်တော့အိယံတိထောင်လူတို့ဘောင်ကိုခွာဆောင်တန်တနာဘောင်ရောက်သွားပြီစောစောကအထာဂရမြတ်ကြီးရှင်းပြတဲ့ဒီဝတ္ထုကြောင့်ကိုပြောသောအဖြစ်တရားတရားလို့ဦးစားပေးခေါ်တာပါအမင်္ဂနောတတ္တဝရိယတတိတမာတိပညာဗောဓိပကေတရား38ပန်းအကုန်လုံးနိုးကြတဲ့စိတ်သက်ပြီးအရှင်မြတ်ပန်ရှိပြီးသားယဟနာဖြစ်သွားတဲ့ဆိုတော့အိမ်မောကြတဲ့ကိလေသာတစ်စက်ကမှမရှိတော့ဘူးယဟနာဖြစ်သွားတာအမြင်နိုးနေတာယဟနာဖြစ်တာဒီအမြင်နိုးတယ်တရားနာတဲ့လူတွေလည်းအမြင်နိုးစီခြင်းနဲ့ကိုကိုတိုင်လည်းအမြင်နိုးနေခြင်းတော့လေမအိပ်ဖဲနေခြင်းတော့တာပေါ့အိယတာတအားကိုယုံစရာမုန်းစရာလို့မြင်စီခြင်းတာအိယတာကိုကကိုကတော့ဘာဟောနေတာအေးရတာရဲ့မအိဖဲအလုံးလောက်ရတာရဲ့ဘယ်ဟာပင်မန်းဟမ်အေးရတာရဲ့မအိဖဲအလုံးလောက်ရတာရဲ့ဘယ်ဟာပင်မန်းဟိုကောင်းနေကွာပါသူတော့ဝိဇ္ဇာကတခွန်းလုံးထွက်တော့မပြောတော့တကယ်အေးရတာပင်မန်းနေဆိုတဲ့စိတ်မျိုးပေါ်အောင်ကြိုးစားစမ်းမှာမျက်လုံးကမဖွင့်နိုင်တော့လို့အေးရတာဟိလူကမထိုင်နိုင်တော့လို့အိယတာဟိစသည်စသည်အဖြစ်ခန္ဓာကိုယ်ကြီးကမခံနိုင်တော့လို့အိယတာမျိုးလေးဆိုတော်သေးအခုခန္ဓာကိုယ်ကြီးကတောင်းတော့မာမာကြီးစိတ်ကဘာလုပ်ချင်းကောင်းတယ်ဘာတရားမဖြစ်တော်တော်ဘီကိုပြောချင်တာလေးပဲပြောမယ်အရှင်မြတ်ကြီးကဇံအပိညာဉ်တကုမြေရှိုးမိုးပြံတကုအဋ္ဌိပါတိနဲ့လည်းပြည့်စုံယဟန္တာအရှင်မြတ်ကြီးလည်းဖြင်းအဲ့ဒီကြောင်းတိုက်တစ်ခုကိုကြောင်းတိုက်မှာနေတဲ့အခါကျောင်းတိုင်မှာဇင်းညာလျှောက်တဲ့အချိန်လလာကိုရင်လေးနှစ်ပတ်တစ်ပင်ပေါ်တက်ပြီးတော့ပန်းခူးနေကြတယ်ကိုရင်လေးနှစ်ပတ်တစ်ပင်ပေါ်တက်ပြီးပန်းခူးနေတာကုသိုလ်ကောင်းမှုပြုဖို့ပဲတစ်ပင်ပေါ်တက်ပြီးပန်းခူးနေတာထင်ပါလေသတင်းကြော်ပဲဘရောက်ပန်းတက်ခူးတာတကူနာပဲဘရောက်ပန်းတက်ခူးသလားမသိဘရောက်ခိုင်းကဆက်တာဘူးဘာပန်းရလို့တော့မပေါ့ပန်းတက်ခူးနေကြတာလေအင်ဂျင်ကိုင်းလည်းဖြစ်ချင်းဖြစ်မှာပေါ့လေတက်ခုနေတဲ့အခါမှာကိုရင်လေးနှစ်ပါးလုံးဘုံဆိုတက်ကိုင်းကြီးကြိုးကြတာကိုစာဖတ်နေနေခုပဲခုပဲခုပဲဒီစာအခုမှကြက်လာကြည့်လာစာဖတ်နေဟာကိုရင်တို့ဒုက္ခပါပဲဗောတက်ကိုင်းကြိုးကြတော့ဟာကိုရင်တို့ဒုက္ခပါပဲလို့ဆက်ပြီးဖတ်ကြည့်တယ်ဒီစာလေးနောင်နာလေးကိုမတိုးခင်လေးပဲစိတ်ကဖြစ်တော့ဟာငါကိုရင်တို့ဒုက္ခပါပဲဗောကိုရင်လေးဆိုတအားချစ်တာတွေ့ရင်မစားပဲမနေနိုင်ဘူးကိုရင်လေးနဲ့စကားမပြောပဲမနေနိုင်ဘူးကိုရင်လေးတွေ့နေရင်ကိုအိုးသုံးလေးငါးမဆိုလက်ဥမချီပဲမနေနိုင်အခုကြည့်လေကိုရင်လေးနှစ်ပန်းပန်းတက်ခုကုသိုလ်လုပ်ဖို့ပန်းတက်ခုရင်းနဲ့ဘာဖြစ်တက်ကိုင်း
จู้จ้าฮาลุผิดตรงมาเสร็จพาไล่ดออาชีพธรรมบาลามัธยมก็ตะโก80บัดเนี่ยไอ้ที่โกยเลนมาโกเล็กเลเนี่ยอตันลิมาท้าบีหุล่ะมาปิรมีดีพอจ่าล่ะเล็ดแท้จ่าปิรมาตะโกเนี่ยเล็ดแท้จ่าปิรมามีดีพออตาฉาไปล่ะสิทธิ์แท้บลูผิดตัวโหลสรุปงาแลอลุลุ่งနိုင်เจินไล่ตาบ่หุดะลิโกยนี่อลุผิดคันနိုင်ล่ะอลุสุตะโกอยากอลุบ่စိတ်ထဲမှာပြောငါကိုရင်နေဖန်ရင်ဟာကိုရင်နေတော့ဒုက္ခပဲဖြစ်ပြီးတော့မှဆက်ပါလေတော့အော်အရှင်မြတ်ကြီးကတကိုးနဲ့ကိုရင်နေကိုဘာလုပ်လဲတကယ်တွေ့ကြည့်နော်အခုကိုเจ้าမှာကိုအနေနဲ့လို့သာပါတောင်စုံဓမ္မတုတ္တတော်ဟာတောင်ဆိုရင်ဆရာဖုန်ကြီးလည်းဟုတ်တယ်ဆွမ်းတော်ကြောင့်ဖုန်ကြီးလည်းဟုတ်တယ်ဟာကိုရင်နေတအားချစ်စရာတောင်တာကိုနေ့ဆယ်နေ့၁၇နေ့၁၂နေ့အရွယ်လေးတွေလေအိမ်မှာဆိုရင်အဖွားကြီးကြအဖိုးကြီးကြအဖေမိကြီးကြတဲ့အရွယ်ဒီကိုရင်နေကြတော့လေဆယ်တော်တန်ဃာတော်တွေကြားထဲမှာသူတို့ကြီးကြလဲဘယ်သူမှဖြူမဆိုင်အောင်ကို့လုံးနဲ့ကို့ရှုပ်ကို့လုံးနဲ့ကို့ရှုပ်ဟိအဲ့လိုအဲ့လိုအဲ့လိုကိုရင်နေတအားချစ်စရာကောင်းတာတအားကြည်နိုစရာကောင်းတာဘဲကိုကိုတဲ့ကိုနှစ်ဆယ်နှစ်ဆက်တဲ့နှစ်ဆိုရင်ဘာဆော့ကောင်းလို့ရှိသေးလဲကိုရင်နေဆော့ကိုမဆော့အောင်လေကစားကိုမကစားအောင်လေအရေးတဲ့တိတ်ကိုင်းကဘာဖြစ်သေးကျိုးကြတယ်ကိုမခံနိုင်ဘူးဟာဆိုဖြစ်သွားတဲ့အချိန်အရှင်မြတ်ကြီးကဗာနဲ့ဖမ်းထားပြီတကူနဲ့ဖမ်းတာငါသာတကူရရင်အဲ့လိုအဲ့တကူရရင်အဲ့လိုလုံလိုက်ခြင်းလေဆိုတော့တကူရခြင်းသိပူတော်မှများသွားပြီတကူဖန်ဆင်းလို့တန်းခွင့်ပြုမပြုဘုရားပြန်လျှောက်အောင်လို့ဖြစ်တကူတအားလူခြင်းလားဒီဘလီတို့တောင်စုံတော့အကြောင်းလေးပြောရင်ကိုဒီမှမိသေးတယ်ဆောင်းရုံတော့ဖုန်ကြီးလောက်တာလုံးရတဲ့အနည်း30လောက်ကပေါ့အနည်း30လောက်ဆိုတော့တွေ့ကြည့်လေတန်ခါအပန်း100အာယုံဆုံးက9မူနေဆုံးကတစ်ချက်ငပိရငရုပ်ပြီးမပါဘူးငပိရငရုပ်ပြီးမပါဘူးဆုံးချက်တန်ခါ3မဟုတ်လို့စီဘူးနှလုံးကိုရင်နေတာဆွဲသလားမမီးနဲ့ပေးဟင်းညိုအာယုံပေးဟင်းညိုပါတယ်ဆိုရင်ကလပဲဟင်းညိုဆိုရင်ဇွန်နဲ့ချိန်ထည့်ရတယ်တပါးလေးဇွန်တပါးလေးဇွန်နေလေဟင်းဆိုရင်ရွာတွေကချက်ပြီးပို့လိုက်တဲ့ဟာအဲ့လိုတပါးတစ်ချက်လုံးနဲ့ချက်ပြီးပို့လိုက်တဲ့ဟာကြောင်းရောက်တော့ရေထိုးစားထည့်ပေါ့အဲ့လိုဆောင်းဆောင်ဘုံကြီးလုပ်ခဲ့ရတာကိုရင်လေးတွေတနာလိုက်တာမိဘနဲ့နေတဲ့တန်သမီးတွေဆိုတွေ့ကြည့်တာကြည်ကြဟိုမုံစာဒီမုံစာကိုရင်နေဘယ်စားမကိုလည်းမခံနိုင်ဘူးလေကိုလည်းညီကိုမောင်နှမလေးကို့ထက်အငယ်တွေကိုစောင့်ရှောက်လာတော့မခံနိုင်ဘူးအာယုဆုံးကငါမူနေဆုံးကတကြအုံစင်းလုံးကြီးတက်လာဘာပြောကောင်းမဲ့မှတ်မိသေးတယ်ကျေးဇူးတော်ရှင်ဓမ္မတုတ္တဆရာတော်ကြီးတောင်းလျှောက်ဆရာတော်ကြီးကစာရေးလိုက်စာချစာချပြီးစာရေးစာရေးပြီးတော့ခဏကြောဆန်းတဲ့အနေနဲ့ကတိမောမှာပလက်လန်ပြီးစာဖတ်နေတဲ့အချိန်ကိုရောက်တော့စာအုပ်လေးအသာချတယ်။စာအုပ်လေးချင်း ဆရာတော်ကစကားပြောခဲ့တယ်ဆိုတာဆိုခွင့်ပြုတာ။ဆရာတော်ဘုရားတပည့်တော်ရှောက်ဆရာရှိလို့ပါဘုရားရှောက်ပေါ့။ဆရာတော်ဘုရားကိုရင်နည်းနည်းနည်းအရွယ်ကောင်းတော့သုံးပါးကိုနှုတ်စီဘူးနှလုံးနဲ့မလောက်ပါဘူးဘုရား။တဘာတလုံးလောက်ထိအာယုဆုံးကကုန်ပါတယ်ဗျာဆိုဘာမှမပြောငြိမ်းဆရာတော်နောက်ပြီးတော့လည်းအာယုဆုံးကတဘာမှငါမှုနေဆုံးကတကြက်ဆိုတာနဲတယ်ဗျာတကြက်ခွဲနေတော့ဘလို့မှမလောက်ပါဘူးတတိတော့တကြက်လောက်ထပ်တိုးပေးလို့မရဘူးလားဗျာအဲ့လိုလျှောက်တော့ဆရာတော်ပြောတာမှန်ပြီလေဆရာတော်စကားပြောပြီးဟိုဘက်လဲတော့ဘာပြောတော့ဆိုတော့ကိုမွေးထားတာပဲကျွေးကျင်တာပေါ့ဘယ်မလဲပတ်ဆံသူတို့ရည်နိုင်တယ်တို့မရည်နိုင်ပါလေဟုတ်လားဒီဘက်ကြည်ပြန်တော့ကိုညီတွေကိုညီတွေကိုရင်နေဒီလောက်ကိုရင်နေဦးစင်းနေဒီလိုသာသနာအတွက်ဒီလိုကြိုးစားနေကြတဲ့အချိန်ဟိုဘက်ကိုဥပိ္ပဇေဆရာအဖေကိုပြန်ကြည့်တော့တခွန်းနဲ့ပြောတယ်ဗါတဲ့မဆိုးဘာမှမင်းလားသူဆုံးမကြောင်လုပ်တယ်နဲ့သူတို့တိရချင်းကိုမွေးထားတာပဲကြွေးကျင်တာပေါ့ဘယ်မလဲပတ်စံနေ
ปริยัติสัตว์ได้สุดาเอลูบาปริยัติสัตว์ได้สุดาเอลูบาปริยัติบูชาสุดาดีเซอร์ตั้งงานดอดีเนี่ยดีกูยังอุจิยันดอดีเนี่ยนั่นแต่มาสีเดดีสวามกาลีจีดาตัวยงตระหามสีเบเนดอดมันนี่ไหนมุ่งแต่ดันที่นั่นตัวดันสังกันเป็นอย่างฮิริอุดมบัตตัวของอุสาลีตอนนี้พยาบาลส่วนใหญ่ตัดดาวริยาตัดดิตมารีปีนี้บริบกี้อันที่อันตัวเสกคนนับโนจาเรสิดามชีนตัดนามาโกยเลชิมามโหยานเลชิมามโหผู้ลูรีลูมยาเฮกิลิตาเนไอโมจายดูตัดนามพยาดาจาระดูตัดนามพยาดาจาระโกเนเซเนสเดเนดิโกยเนียสับิตัดดอกโกเซจอดเตียจอดเซียรอพยาจีริที่โนจาบีนิจาระเฮเบสีเนี่ยตาตนากูสังชาวดาเลยสุไม่ไอ้เพดองนี่จริงเนี่ยสุเรศีเนี่ยสังชาวดาเอาละเกิดนายเฉียวว่าไม่ไอ้เพเนี่ยนี่เมไม่ไอ้เพเนี่ยนี่จริงมาเลยสุบิโรไอ้ดิสิดัดดินเนี่ยไอ้ดิโนจาเรสิดัดดินเนี่ยสังชาวโลตาตนาโดจีฮีทะเลาะชีจ้าชีจ้าชีจ้านี่ไรเอ็งกูมีมีดูว่ากงพิวปูโซยาดีดังนั้นเลยเป็นอุบัติการอุบัติการมาสุดาไอ้ยันที่ท่องดูรู้บ้างลูกชายเรียนนิวิเมตตุ้มยาไอ้เดลูโอ้ไอ้ตัวไอ้จาวาเรนุตุ้มยาตระหันเตียงตุ้มยากีรีตานเนไอ้เดลูมาไอ้เพเนกูตระหันเตียงเนโนจาบิโรกงพิวปูโซเวรีลูกดาจังได้ตีเวรีลูกดากูโดพิวเวรีลูกดาไอ้นั่นจะมุกุสิกรีกูพิมีบิโรทิลูดีนันโนจานี่กูโดรีมาดูแลดูแลกูดูตู้บุยอาด้วยกูสิเอเมียนบาลงมาโนจานี่ยามีโนจานชินเนลูเบียวเบียวไม่เพ่ไม่อิดอเวนีจินเอเบียวเบียวยานาชิมยาจีริพิจตัวเรศระไม่อิดอเวนีจินเอสิดัดดีพิจตัวเย็นเนลงว่าเอซิดเอเวซ่าซาชิเดกิริตานิมิชิโรดาโกคอรีแต่จำวันเดียนาบริดาบังตุโรกองโลตาตนาเนส่งลงมาตาตนาเนส่งบิดอตาตนาโกชิมยองทบันจินเนี่ยสิ่งเด่นเนี่ยมิวเคเดชวยโอรีไม่ใช่คนนั้นสิละไปรอดูมาไปรอดูมาดูชวยว่าไปมามิวเคละฮะไปมามิวละก็สิ่งที่มามุลาตีตัวมุลาไปรู้มันดีโอ้ยไปรู้มันดีคุ้มมันดีแต่เราดองเชื่อเสดดองเอาเนี่ยจีเจ้ามากูสิเทมาดีกูยังอุจิเสียรถดังงานรถดีกูแล้วอุบาลุชีรานาเลสุยเช่นนี้ดีสิเทมาลีโนจาร์สิตัดดีลงว่าตาตนาเนปเดียมาอิดอเวนีจีเนสุเรสิตัดดีบีชีเลยฮู้ล่ะเอ็ดากูจีนิวาราเอ็ดากูปูโซฮาราฮีปูโซเรียรีอเมียจีบาเฟกันเนี่ยเตียรอเอ็ดานเนรินจีนับบารอโฮกูยังอาศัยบีโฮเสียรถพยาจีตายอ๋อสิ่งเท่ามันสิ่งเท่ามันมิวท่านเนี่ยช่วยอุรีเนี่ยไปร่มมากูตาตนาด้วยสวยไม่อีดอเวนนี่จีมาวิสุเรสิ่งเด่นเนี่ยจูซานนี่จามีรอตาตนากูชิมยองทบันยูเนี่ยมะกาบุตาตนากูทิ้งทิ้งสังชกเฮเรชิมยัดดีกูดูปูซาวเรปวยมาดูดดุยเลยเบตระอาซาชีเรโนจาเรสิ่งดีเนี่ยเบไม่อีดอเวนนี่จีเนี่ยสิ่งเรสิ่งเด็ดดีวิญญาณกิ่งบีรอตัสินเด็ดตัสินตุรกองสิทธิ์ดันสัชิเดนโนจาเรสิทธิ์ดีดูบีโรวิปัตนาญาญาเมญญพุญญาญาในบังโกสังเวนนายเดตุรกองนี่พิจารบาสีกงตรีธรรมบูชาลูดามเวียสักลูดามเวียบาปยังยังคนไหนติดตาจี